အားလုံးကို Merry Christmas ပါလို့ဥစွာနှုတ်ခွန်းဆက်တာလိုပါတယ်ဒီတဲ့အခွင့်အရေးကပြင်ဆင်ပေးတဲ့ဖျားရှင်နာမတော်ဥစွာချီးမွမ်းပါတယ်လို့ဒီကျွန်တော်အနေနဲ့ဝင်ငါချင်တဲ့အရာကတော့ခန္ဓာစိတ်ဝင်ကေတော့ဖျားဆိုတဲ့ခေါင်းစရာပြင်ဝင်ငါချင်ပါတယ်လို့ပထမဆုံးကျမ်းပိုက်အနေနဲ့ဖတ်ကြလို့ကျမ်းပိုက်ကတော့ရှင်လောကခရစ်အခန်းကြီး4အငယ်18-19ဖတ်ကြပါမယ်ထာဝရဘုရားဝိညာဉ်တော်သည်ငါအပေါ်၌တည်တော်မူ၏အကြောင်းမူကားဆင်းရဲသားသောဝါမျောစရာတည်င်းကိုကြားပြောစီခြင်းကငါကိုဗိတ်သိက်ပေးတော်မူပြီးကြည်မော့သောသူတို့အနာကိုပျောက်စီခြင်းက၎င်းဖန်တော်ချုပ်ထားလျက်ရှိသောသူတို့လွတ်ခြင်းအကြောင်းနဲ့မျက်စိကန်းသောသူတို့မျက်စိမြင်ပြန်ခြင်းအကြောင်းကိုပြစီခြင်းက၎င်းငင်းဆဲခံရသောသူတို့ကိုကေမစီခြင်းက၎င်းထာဝရဘုရားမင်္ဂလာနှစ်ကာလကိုကြားပြောစီခြင်းက၎င်းငါကိုဆီလို့တော်မူပြီလာတည်းနှုတ်ကပတ်တော်ဖျားအရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေဆိုတော့နံပါတ်1အနေနဲ့ဝင်ငါချင်တာကတော့ဒီယေရှုခရစ်တော်ဟာဆိုလို့ရှိရင်ကျွန်တော်တို့ကိုခန္ဓာစိတ်ဝိညာဉ်ကယ်တင်တော်ဖျားရှင်ဖြစ်တယ်အထူးသဖြင့်ကျွန်တော်ဝိညာဉ်ကိုယ်တာကယ်တာမဟုတ်ဘဲနဲ့ကျွန်တော်ခန္ဓာကိုယ်လည်းကယ်တော်ဖျားရှင်ဖြစ်တယ်ရှမသက်အခန်းကြီး20ငွေ26ဖတ်တဲ့အခါမှာပိလမင်းဒီဘာယဘကိုလူများတို့ကလွတ်လေယေရှုကိုကရိုက်ပြီးတဲ့လဝါကားတိုင်းမှာတတ်စီခြင်းကအလိုက်လေဘာယဘကိုစတ်ခင်ခရစ်တော်ကိုစတေခံချအဖြစ်ဘာယဘခန္ဓာကိုလွတ်မြောက်သွားတာဖြစ်တယ်ဆိုဒီအပိုင်ဒီဟာကြည့်မယ်ဆိုလို့ရှိရင်ခရစ်တော်ဟာကျွန်တော်ရဲ့ခန္ဓာကိုယ်လည်းကယ်တော်ဘုရားရှင်ဖြစ်တယ်ဆိုတော့သိရှိနားလည်ရတာဖြစ်တယ်။နောက်ဒုတိယအနေနဲ့ကျွန်တော်ဝိညာဉ်ကိုဘယ်လိုကယ်တယ်လဲဆိုတာကိုကြည့်တဲ့အခါမှာရှင်လောကခရစ်ဝင်အခန်းကြီး23အငယ်43မှာယေရှုကလည်းငါအမှန်ဆိုဒီကယနေ့တွင်သင်သည်ငါနဲ့အတူပရိတုပုံ၌ရှိလိမ့်မည်မိန်တော်မူ၏ဒါကဝိညာဉ်ကယ်တင်ခြင်းဖြစ်တယ်။သူနဲ့အတူလဝါကားထဲမှာချိတ်ချင်းခံရတဲ့တခိုးဟာဆိုလို့ရှိရင်နောင်တရပရမခရစ်တော်ကိုဝန်ခံတဲ့အခါမှာသူ့ခန္ဓာကိုယ်တည်ပြီးမဲ့သူ့ဝိညာဉ်ကယေရှုနဲ့အတူပါရိတုပုံမှာဝင်စားတာဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်ဟာကျွန်တော်ဝိညာဉ်ကိုယ်တာကယ်တာမဟုတ်ဘဲနဲ့ခန္ဓာကိုယ်လည်းကယ်တော်ဘုရားရှင်ဖြစ်တယ်ဆိုတာသိရတယ်။နောက်ဒုတိယအနေနဲ့ယေရှုခရစ်တော်ကြွလာခြင်းဟာဆိုလို့ရှိရင်ယုံကြည်သူတွေကိုကြွယ်ဝသောအသက်တာပေးဖို့ကြွလာတယ်ဆိုတော့ကိုရှင်ယောခရစ်အခန်းကြီး30အငယ်30မှာတွေ့ရပါတယ်လို့တခိုးတွေခိုးခြင်းတတ်ခြင်းဖြစ်စည်းခြင်းကသာလာတဲ့ငါမူကသူတို့တွေအသက်လွတ်ယုံမြတာမကအထူးသဖြင့်အသက်နဲ့ပြည့်စုံစီခြင်းကလာတဲ့တခိုးဖြစ်တဲ့စာတမန်ကတော့ခိုးဖို့တတ်ဖို့ဖြစ်စည်းဖို့ကသာလာတာဖြစ်တယ်ဒါပေမဲ့ယေရှုခရစ်တော်ကနေပြတော့မှအသက်လွတ်ယုံမြတာမကဆိုတာကကေရင်ချင်းရယုံမြတာမဟုတ်ပဲအသက်စင်ကာလမှာအသက်နဲ့ပြည့်စုံစီခြင်းကလာတယ်ဆိုတာတွေ့ရတယ်ဆိုတော့မြန်မာလူမှာတော့အသက်နဲ့ပြည့်စုံစီခြင်းလာလို့ဖော်ပြထားတယ်အင်္ဂလိပ်လိုမှာ abundant life ကျွယ်ဝသောအသက်တာကိုပေးဖို့ကြွလာဖြစ်တယ်ဆိုတာတွေ့ရတာဖြစ်တယ်ဆိုတော့ဂျနီခရီးယန်မြတ်တက်တာဆိုလို့ရှိရင်ဧကရုပီမှာရှိတဲ့ဣတိယလူမြတ်တက်တာနဲ့တူတာတွေ့ရတယ်ဆိုတော့ဖာရောဘုရင်နဲ့ဣတိယလူမျိုးတွေကိုဧကရုပီကနေလုံးဝမလွတ်ချင်ဘူးသူနည်းသူဆိုပဲဆာနာမန်လက်ကနေပရောကျွန်တော်တို့အပြင်ငယ်ကနေပရောမအပြစ်သားကနေပရောမဖျားသားအဖြစ်ပြောင်းဖို့ကတဲ့စိတ်ချမှုရဖို့ဆာနာမန်လက်လုံးဝအလိုမရှိဘူးဒါပေမဲ့မောရှိနဲ့အာရုံကြိုးစားခြင်းအပြင်ယောက်ျားများကူတာခွန်ပြုတာဖြစ်တယ်ဆိုတော့ဒီမှာအပိုက်၃ပိုက်ရှိတယ်ယောက်ျားများကလေးသူငယ်များပိုက်ဥစ္စာပစ္စည်းများဆိုတဲ့အပိုက်၃ပိုက်ပြင်တွေ့ရတာဖြစ်တယ်ဆိုတော့ယောက်ျားများကူတာလွတ်တဲ့အကြောင်းကိုထွတ်မြော်ကျမ်းခန်းကြီး30အငယ်7မှာထို့သောမဖြစ်ရအရင်တောင်းလျှောက်သည့်အတိုင်းယောက်ျားဖြစ်သောသူတို့ကသာတော်၍ထာဝရဘုရားဝတ်ပြုကြမိန်တော်မူသဖြင့်သူတို့ကိုအထံတော်မှနှင်ကြ၏ဆိုတော့မောရှိရဲ့မရမကတောင်းဆိုခြင်းကြောင့်ဖာရောဘုရင်ကနေပရောမအမျိုးသားများသာကျွန်ဖြစ်မှလွတ်မြောက်ခွင့်ပေးတာဖြစ်တယ်။ကလေးသူငယ်များပိုက်ဆိုင်တဲ့အရာများကြံရစ်ခဲ့တာဖြစ်တယ်။သူနည်းသူဆိုဒီနေ့အသင်းတော်မှာကြည့်တဲ့အခါမှာဖခင်ကြောင့်ရောက်တာကလူကြီးတွေပဲရောက်တယ်။ကလေးတွေကတော့အိမ်မှာကြံခဲ့တာဖြစ်တယ်။ဒုတိယအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ခရစ်တော်တို့ကေတင်ချင်းတို့ရရှိကြတယ်ဒါပေမဲ့လူနေမှုဘဝမှာချွတ်ချွတ်ငယ်ငယ်နဲ့ဆင်းဆင်းရဲနဲ့အသက်ရှင်နေဆိုတော့ကိုဒီနေ့ခရစ်ယာန်ပတ်သက်တာမှာတွေ့ရတာဖြစ်တယ်။မောရှေနီပရောမအမျိုးသားများတာလူကြီးများတာထွက်ဖို့အလိုမရှိဘဲနဲ့မိသားစုဖြစ်တဲ့ကလေးသူငယ်များပါတော့ဘူးတောင်းလျှောက်လာတဲ့အခါမှာထွတ်မြော်ကျမ်းခန်းကြီး30ငယ်24မှာဘလို့ဖော်ပြထားတယ်လဲဆိုခါကြတော့ကျမ်းစာဖတ်မယ်ဆိုလို့ရှိရင်ဖာရောဘုရင်ဒီမောရှိနဲ့အာရုံကိုခေါ်၍ထာဝရဘုရားဝတ်ပြုခြင်းကတွားကြလော့တို့ရတဲ့သူမျိုးမျိုးထားခဲ့ကြစီသူငယ်များကိုခေါ်ကြစီမိန်တော်မူ၏ဒုတိယအနေနဲ့ကလေးသူငယ်များတော့သူခွင့်ပြုတာဖြစ်တယ်ဒါပေမဲ့ပူဇော်မှုဖြစ်တဲ့သူမျိုးမျိုးခြံထားတာဖြစ်တယ်ဆိုတော့ဒုတိယအနေနဲ့ကြည့်မယ်ဆိုလို့ဒီမိသားစုလိုက်တော့ဘုရားကြောင့်ရောက်တယ်ပြောင်းလဲတာဖြစ်တယ်ဒါပေမဲ့ပိုင်ဆိုင်မှုပိုင်းမှာစီးစိမ်ရှိချင်းပိုင်းမှာဆိုလို့ရှိရင်ယုံကြည်သူဟာ
ငတ်ပြတ်နေတာဖြစ်တယ်တွေ့ရလာဖြစ်တယ်။ဒါမောရှေနီပရောမှာမဟုတ်ဘူးကျွန်တော်တူးနောဒီပါခေါ်တော့မှာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဖျားရှင်ကိုကူးကွယ်တဲ့အခါမှာဘယ်လိုအကောင်မျိုးပူဇော်ရမလဲဆိုမသိတဲ့ကြောင့်မလို့ပိုင်ဆိုင်တဲ့သစ္စာအကုန်လုံးယူတော့ရမယ်လို့သူမောရှေတောင်းလျှောက်ခြင်းအဖြစ်နောက်ဆုံးမှာသူတို့ထွတ်မြောက်တော်တဲ့အခါမှာထွတ်မြောက်ကြံခန်းကြီး7နှစ်အငယ်30နှစ်မှာတင်တို့တောင်းတဲ့အတိုင်းတူးနောများကိုယူ၍တောကြလောငေါ့ကိုလည်းကောင်းချီးပေးကြလို့မိန်တော်မူ၏ပထမဆုံးအနေနဲ့အမျိုးသားများတာခွင့်လွှတ်တာလူကြီးများတာခွင့်ပြုတာဖြစ်တယ်ဒုတိယအနေကလေးသူငယ်များခွင့်ပြုတာဖြစ်တယ်တတိယအနေနဲ့သူတို့ပိုင်ဆိုင်ထားတဲ့တူးနောများကိုလည်းဖာရောဘုရင်ကခွင့်ပြုပြီးတော့မှအားလုံးသူတို့အကတို့ပြထွက်လာတဲ့နေ့တူဒီနေ့တခင်ခတ်တော်ကြွလာတာကကျွန်တော်ခန္ဓာစိတ်ဝိညာဉ်ကောင်းစားမှုလွတ်ချင်းချမ်းသာပေးဖို့နဲ့လူကြီးများတမကလေးသူငယ်များနဲ့ပိုင်ဆိုင်မှုအရာအောင်လေဖျက်တခင်ခတ်တော်နေပြီးတော့မှပေးတဲ့အရာဖြစ်တယ်ဆိုတာကိုသိရှိနားလည်ရတာဖြစ်တယ်နောက်နံပါတ်3အနေနဲ့ကျွန်တော်တို့အသက်တာမှာဘူးပြီးတဲ့ကျင့်ချင်းနဲ့ပတ်သက်ပြီးတော့မှနည်းနည်းဝင်ကချင်တာဖြစ်တယ်အဲ့မှာဘူးပြီးတဲ့ကျင့်ချင်းနဲ့ပတ်သက်ပြီးတော့မှခံယူချက်နှမျိုးရှိတယ်ခံယူချက်ပထမခံယူချက်ကြတော့ကျင့်ချင်းကိုဖြတ်တောက်ရမယ်ဆိုတဲ့ခံယူချက်ဖြစ်တယ်ဒုတိယခံယူချက်ကြတော့ကျင့်ချင်းကိုဖြတ်တောက်စရာမလိုဆိုတဲ့ခံယူချက်ဖြစ်တယ်အဲ့တော့ကျင့်ချင်းကိုဖြတ်တောက်ရမယ်လို့ခံယူချက်ကနေပြီးတော့မှတို့ဘာဒီဆွဲကြိုက်ထားတယ်လဲဆိုလို့ရှိရင်ထွတ်မြော်ရကျမ်းအခန်းကြီး20အငယ်9အကြောင်းမူကားတင်းဤဖျားခင်ငါထရဖျားဒီတင်းနဲ့အပြစ်ရှိတဲ့ယုံလွယ်တော့ဖျားငါကိုမုံတော်သူတွေအမျိုးအစဉ်စစ်တတိယစစ်စတုထစစ်တိုင်အောင်အဘတို့အပြစ်ကိုတားတို့နဲ့ဆက်ပေးစင်တော့ဖျားဆိုတော့နော်ဆိုတော့ဘိုးဘီအပြစ်ရဆိုလို့ရှိရင်40တိုင်အောင်ခံစားရတယ်ဆိုတာကိုသိရှိနားလည်ရတာဖြစ်တယ်ဒါကျင်းချင်းဖြတ်တောက်တယ်ဆိုတဲ့လူတွေယုံကြည်သူများရဲ့ခံယူချက်ဖြစ်တယ်နောက်ဒုတိယအနေနဲ့ကယေမိမိတန်ခန်းချင်းငငယ်ခုနှစ်မှာဘူဘီတို့ဒီပြမပြတေပြီးမှအကျွန်ုပ်တို့ဒီသူတို့အပြစ်များကိုခံရပါ၏ဘူဘီတွေဟာတေတယ်ဒါပေမဲ့သူတို့တေပြီးမဲ့သူတို့ရဲ့အပြစ်တွေဟာဒါစင်မြစ်ဆက်ခံရတယ်ဆိုတော့ကိုဒီကျမ်းပိုက်မှာဖော်ပြတာဖြစ်တယ်နောက်တတိယအနေနဲ့ကယေကြီးလက်ခန်းကြီး78အငယ်1မှာအဖေကနေပြီးတော့မှချင်းတို့စပီစားတယ်ဒါပေမဲ့သားကတွားကျင်းတယ်မစားတဲ့သားတော့တွားကျင်းတယ်ဆိုတော့တဲ့ဘေကအဖေထံကနေပြီးတော့မှအမွေခံရတယ်ဆိုတော့ကိုသိရှိနားလည်ရဖြစ်တယ်ယေကြီးလာနဂတိချက်ခန်းကြီး78အငယ်1နဲ့2မှာထာဝရဘုရားနှုတ်ကပတ်တော်ဒီငါးစီလို့ရောက်လာ၍အဘတို့ဒီချင်းတို့စပစ်တီကိုစား၍သားတို့ဒီတွားကျင်းတဲ့ရှိဟုတင်တို့ဣတိယပြည်ကိုရီမဲစကပုံကိုတုံးတော့အခါအဘေတို့ဆိုလိုတဲ့နီအဖေကနေစပစ်တီချင်းကိုစားတဲ့အရာကိုမစားတဲ့သားကတွားကျင်းတယ်နော်ဆိုလိုတဲ့အဓိပ္ပာယ်ကအဖေရဲ့အမွေကိုသားကနေပြတော့မှခံရတယ်ဆိုတာကိုသိရှိနားရဖြစ်တယ်နောက်စတုထကျမ်းပိုက်နေနဲ့ကယောမအခန်းကြီး9အငယ်14မှာကြည့်တဲ့အခါမှာသို့တော်လည်းအာဒံလက်ထက်မှစ၍မောရှေလက်ထက်တိုင်အောင်တည်ခြင်းတရားသည်အစိုးရ၏အာဒံပြစ်မှားသည်နိတုမပြစ်မှားသောသူတို့ကိုပင်အစိုးရ၏ထိုအာဒံသည်နောက်လာလက်တန်သောသူ၏ပုံပမာဖြစ်သည်အာဒံကနေပရောမကောင်းမကောင်းတိကျွန်းရဲ့အပင်အပြုစားကြအဖြစ်ဖြစ်လာတာဖြစ်တယ်ဒါပေမဲ့ကောင်းမကောင်းတိကျွန်းရဲ့အတိမစားလေကျွန်တော်တို့ပြင်လင်းထိုအာဒံအပြစ်ကိုအမွေဆက်ခံပရောမထိုအာဒံနဲ့တရားတွေနဲ့ကျွန်တော်ဟာတည်ရတဲ့အရာဖြစ်တယ်ဆိုတော့ဒီကျမ်းပိုက်တွေကတော့ကျင့်ချင်းကိုဖျက်တောက်ရမယ်ဆိုတဲ့သူတွေခံယူချက်ဖြစ်တယ်။နောက်ကျင့်ချင်းကိုဖျက်တောက်စီရမလိုဘူးဆိုတဲ့သူတွေခံယူချက်ကိုကြည့်တဲ့အခါမှာဂလာတိအခန်းကြီး3အငယ်73ထို့ကြောင့်ဘုရားသခင်ရှိတော်တဲ့ပင်ကတရားပြအဘယ်သူမှဖြောင့်မတ်ရတော့မရောက်နိုင်ဟုထင်ရှားလက်ရှိတစ်တိုင်၌ဆွဲထားခြင်းကိုခံရတော်သူတိုင်းကျင့်ချင်းခံရတော်သူဖြစ်သူကျမ်းစာလာဒီနဲ့အညီခရစ်တော်ဒီငါတို့အတွက်ကြောင့်ကျင့်ချင်းကိုခံရတော်သူဖြစ်၍ငါတို့ကိုပင်ကတရားကျင့်ချင်းမှယူနှုတ်တော်မူပြီဆိုလိုတဲ့အဓိပ္ပာယ်ကအာရန်ပေါ်မှာကျင့်စေခဲ့ရအလုံးကခရစ်တော်နီပေါ်မှာကားရဲ့ပေါ်မှာကျင့်ချင်းခံပြီးတဲ့အတွက်ကြောင့်မလို့ကျင့်ချင်းဖြတ်တောက်စီရမလို့ဘူးဆိုတဲ့ခံယူချက်ဖြစ်တယ်နောက်ဒုတိယကျမ်းပိုက်နေနဲ့ရှင်ယောခရစ်ခန်းကြီးငယ်30နှစ်မှာပါတွေ့ရတယ်လဲဆိုခါကြတော့တမန်တရားကိုလည်းတည်တဲ့ဖြင့်သူတမန်တရားသူတရားတွေတင်တို့ကိုလွတ်လင်းမျိုးယုံကြည်သောယူဒလူတော်မိန်တော်မူ၏တမန်တရားကိုတည်တယ်ဆိုလို့ရှိရင်သူတရားကနေပြတော့မှလွတ်တယ်တဲ့နော်နောက်ငယ်36မှာလည်းပဲအခန်းကြီးငယ်36မှာထို့ကြောင့်သားတွေတင်တို့ကိုလွတ်လင်းတင်တို့ဧကံမှာလွတ်ကြလိမ့်မည်ဆိုတော့ဖြတ်တောက်စီရမလိုဘူးဆိုတဲ့ခံယူချက်ကတော့တမာတိအတိလို့ရှိရင်ကျင့်ချက်လုံးမြောက်တယ်။ဒါဖြစ်တဲ့ယေရှုခရစ်တော်နေပြကျွန်တော်လို့ရှိရင်ကျွန်တော်ချင်းချမ်းသာခံစားရဖြစ်တယ်ဆိုတော့ကိုသိရှိနာတို့ဆွဲကြရဖြစ်တယ်။နောက်ဆုံးကျမ်းပိုက်တစ်ပိုက်ကတော့ယေမိခန်းကြီး30ငယ်29-30မှာထိုကာလနဲ့အဘဒီချင်းတို့စပစ်တီကိုစားတော့ကြောင့်သားဒီတွားချင်းကိုခံရဟုမဆူရကြ
လူတိုင်းမိမိအပြစ်ကြောင့်မိမိတည်ရမည်ချင်းသောစပစ်တိကိုစားတော်သူတိုင်းတောကျင့်ခြင်းကိုခံရမည်ဆိုတော့ယေကြီးလအခန်းကြီး78အငယ်နှစ်မှာဆိုလို့ရှိရင်အဖေကနေပရောမှာစပစ်ချင်းစားလာကိုတာတောကျင့်တယ်ဒါပေမဲ့ဒီယေမိအခန်းကြီး30နဲ့အငယ်29 30မှာကြည့်တဲ့အခါမှာအဖေရဲ့စပစ်တိချင်းစားခြင်းကြောင့်တာတောကျင့်စရာမလိုဘူးပြမတော်သူတိုင်းခံရမှာဖြစ်တယ်ဆိုတော့သူတို့ခံယူချက်ဖြစ်တယ်ဒါပေမဲ့ဒီရမှုပေါ်မှာကျွန်တော်ဘလို့သဘောပေါက်တယ်လဲဆိုလို့ရှိရင်ကေတင်ချင်းနဲ့ပတ်သက်ပြီးတော့မှနော်နည်းနည်းကျွန်တော်ရှင်းပြခြင်းနဲ့အာဒံအပြစ်ကြောင့်တိတိဖြစ်စီမတိတိဖြစ်စီအပြစ်သားဖြစ်ခဲ့ရတာဖြစ်တယ်။သူနည်းသူဆိုခရစ်တော်နီပရောမှာလောကလူသားအပြစ်သားအလုံးကိုစားအသေးခံတဲ့ခါမှာတည်ခြင်းနဲ့လွတ်မြောက်စေတာဖြစ်တယ်။ဒါဆိုလို့ရှိရင်ဒီကျမ်းပိုက်ရတမန်ကျမ်းစာရဆိုလို့ရှိရင်အာဒံအပြစ်ကြောင့်လူသားအပြစ်ရှိတယ်။ဒါပေမဲ့ယေရှုခရစ်တော်ကယ်တင်ပြီးပြီဆိုလို့ရှိရင်သူခရစ်တော်ဝန်ခံစရာမလိုဘူးပေါ့နော်ဒီကျွန်တော်လောကကြီးကြည့်မယ်ဆိုရင်ဒါပေမဲ့တမန်ကျမ်းစာထဲမှာကြည့်တဲ့အခါမှာနံပါတ်1ကယ်တင်ခြင်းစိတ်ချမှုရဖို့လို့ငါအင်္ဂလိပ်တရားကိုဝင်ငါရမှာဖြစ်တယ်ဒုတိယအနေနဲ့ကြားနာရမှာဖြစ်တယ်တတိယအနေနဲ့သူတမန်တရားကိုယုံကြည်ပြီးမှတန်ရှင်းသောဝန်တော်တစ်စိတ်ခချင်းခံရတာဖြစ်တယ်နော်ဆိုတော့နှုတ်နဲ့ဝန်ခံပြီးမှတာလင်ကယ်တင်ခြင်းစိတ်ချမှုခံစားရတာဖြစ်တယ်သူနည်းသူဆိုပဲဒီအပစ်တရားကနေဘလို့ခရစ်တော်ကျင့်ခြင်းနဲ့ကယ်တင်တဲ့ခါမှာနော်ဒီနေ့ကျွန်တော်ကယ်တင်ခြင်းကိုမိမိအတွက်မိမိ personal အနေနဲ့ကိုအတွက်ခံယူပြီးမှနှုတ်နဲ့ဝန်ခံတဲ့အခါကျမှကယ်တင်ခြင်းစိတ်ချမှုရတယ်နေတူဘူဘီရဲ့ကျင့်ခြင်းဟာလည်းပဲခရစ်တော်နေပြီးမှကျွန်တော်ရဲ့ဘူဘီကျင့်ချက်ကျွန်တော်ကယ်တင်ပြီးဆိုတော့ကိုမိမိယုံကြည်ပြီးမှမိမိအတွက်ခံယူပြီးမှမိမိယုံကြည်ဝန်ခံနေဆိုလို့ရှိရင်အဲ့ဒီကနေပြီးမှကျွန်တော်လွတ်မြောက်တယ်ဆိုတော့ကျွန်တော်ရဲ့ခံယူချက်ဖြစ်တယ်နောက်တချို့ကြပြန်တော့သူတို့ဖြတ်တောက်မှတာလင်ပြတ်တဲ့ပုံစံမျိုးဖြစ်တယ်နော်ဒါပေမဲ့ကျွန်တော်လက်တွေ့ကျင့်သုံးတဲ့နေရာမှာဒီအကြောင်းတေချာရှင်းပြပြမှကာယကံရှင်ကိုယ်တိုင်ဝန်ခံခိုင်းတယ်ဆိုတော့သူကိုယ်တိုင်ယုံကြည်မှသူကိုယ်တိုင်ဝန်ခံမှသူဖြတ်တောက်ခြင်းခိုင်းမှဖြစ်တဲ့အခါမှာကျွန်တော်အနေနဲ့ကျွန်တော်လောက်တာကသူကိုယ်တိုင်ဝန်ခံတယ်ဆုံးဖြတ်ရချတယ်နော်နဲ့ဝန်ခံတယ်ပြီးတဲ့အခါကျွန်တော်အနေနဲ့စုတောင်းပေးချပြင်းလုပ်တဲ့ရဖြစ်တယ်ဆိုအမှန်တကယ်ပဲမဖြတ်တောက်ဘူးဆိုလို့ရှိရင်နော်အငယ်တုံးနေနဲ့မဖြတ်တောက်ဘူးဆိုလို့ရှိရင်ဘာတွေဖြစ်တယ်လဲဆိုလို့ရှိရင်နော်ဘူဘီတဲ့ကျင့်ချင်းဘယ်လောက်ခံရလဲဆိုတော့2018တုန်းကအော်စတြေးလျကျွန်တော်သွားတဲ့ခါဘန်ဒဂူဆိုတဲ့ကျွန်တော်မြို့ကိုကျွန်တော်ရောက်တယ်အဲ့မှာယုံကြည်သူတယောက်နဲ့ကျွန်တော်တွေ့တယ်နော်အဲ့အတင်းစရာနေပရောအယုံကြည်သူစီအင်ကိုစုတောင်းပေးဖို့ခေါ်သွားတဲ့ခါမှာအဲ့အမျိုးသမီးကလီခါ operation လုပ်ပြီးပြီဒါပေမဲ့လီခါ operation လုပ်ပြီးတဲ့ခါမှာဆရာဝန်နဲ့နေပရောဘာတွေ့လဲဆိုတော့အသေးမှာကြောက်တယ်တာပေါ့နော်ကျွန်တော်ကြားဘူးတာကကြောက်ကတ်မှာကြောက်တယ်တာနောက်တဲချင်မှာကြောက်တယ်ပဲကြားဘူးတယ်အသေးမှာကြောက်တယ်တာကျွန်တော်မကြားဘူးဒါနဲ့သူ့ကို counseling လုပ်တဲ့အခါမှာဘာအဖြစ်တွေ့ရလဲဆိုတော့သူ့ရဲ့ဘူဘီတွေကဆိုလို့ရှိရင်ဟိုတော့ကဆိုလို့ရှိရင်ချင်းလို့ဆိုစစ်တွေရဲတွေပေါ့လူအတက်ကိုတတ်တော်သူဖြစ်တယ်သူမြတ်တက်ကိုတတ်တော်သူဖြစ်တယ်လဲဒီ counseling လုပ်ကြည့်တဲ့အခါမှာသူဘာတက်တဲ့ခံလဲဆိုတော့သူတို့အဖေရဲ့အမျိုးတွေအားလုံးဆိုလို့ရှိရင်ယောက်ျားလေးတွေကအရွယ်မြောက်ခင်မှာတည်ကြတယ်နော်အရွယ်မြောက်ခင်မှာတည်ကြဆိုတော့ကအရွယ်ကောင်းတော့မှာပဲတည်ကြတယ်ပြီးတော့မှမတည်တဲ့လူတွေလည်းပဲစိတ်မနှက်မှုပေါ့နော်စိတ်ဖောက်ပြန်ပြီးတော့မှနေကြတယ်ဆိုတော့သူတက်တဲ့ခံတာဖြစ်တယ်ဒါနဲ့ဒီဘူဘီရဲ့မကောင်းတဲ့အချင်းချင်းကြောင့်တားဆင်ပြီးခံရတဲ့အခါမှာဒီအကြောင်းကျွန်တော်ရှင်းပြပြီးတော့မှကျင်းချင်းကနေဖြတ်တောက်တယ်ဖြတ်တောက်ခြင်းသူဝန်ခံခိုင်းတယ်ပြီးတော့မှအနာရောဂါအလုံးကိုယေရှုနာမဖြင့်မောင်းထုတ်ပြီးတော့မှအသွေးတော်ဖြင့်ဖုံးလွှမ်းတယ်ဆိုတော့ကျွန်တော်တို့ကစနေနေ့ဖြစ်တယ်တနင်္လာမှာသူသွားပြမှဖြစ်တဲ့အခါမှာတနင်္လာမှာသွားပြတဲ့အခါကျတော့ဆောင်းတွေနဲ့ပြန်စစ်စီးတဲ့အခါဓမ္မပြန်ရတဲ့အခါမှာဘာယောဂါမှမတွေ့တော့ဘူးဟာလေလုယာဆိုတော့ဒီအမျိုးသမီးမှာကြည့်မယ်ဆိုလို့ရှိရင်ဘူဘီတွေအပြစ်ကိုသူခံစားရတာဖြစ်တယ်ဒါပေမဲ့ဘူဘီရဲ့ကျင့်ကြံဖြတ်တောက်တဲ့အခါမှာဆောင်းတွေနဲ့ခွဲစိတ်ရမယ်ဒီအသေးထဲမှာကြောက်တဲ့ຢာကိုခွဲစိတ်စရာမလိုဘဲနဲ့လုံးဝပျောက်သွားတာဖြစ်တယ်ဆိုတာကိုသိရှိနားလည်ရတာဖြစ်တယ်ပြီးတော့မှဒီအပြစ်တရားဒါစင်မစ်ဆက်ရောက်လာတဲ့အကြောင်းကျွန်တော်သိတဲ့ဆီယာမတယောက်ပေါ့နော်တွတ်တမှာအင်ထုံ20ကြတယ်တွတ်တအင်ထုံ20ကြတယ်ပြီးတော့မှသူ့သမီးလက်ထက်ကာလမှာလည်းပဲအင်ထုံတစ်ခါကြလာဖြစ်တွေ့ရတယ်ဆိုတော့မျိုးရိုးစင်စစ်မျိုးရိုးလိုက်တာပေါ့နော်နောက်ကျွန်တော်သိတဲ့အမျိုးသမီးတယောက်ဆိုလို့ရှိရင်အင်ထုံ3ခါနော်မုတ်ဆိုးမ3ခါဖြစ်တယ်မုတ်ဆိုးမ3ခါဖြစ်တယ်လောလောလတ်လတ်သူ့သမီးကြီး
ကလည်းအိမ်ထုံပြုတ်တဲ့ခါမှာသူ့ယောက်ျားကဆုံးသွားပြီးတော့မှမုတ်ဆိုးမနေနဲ့နေရတာဖြစ်တယ်ဆိုတော့ဒီအရာတွေလည်းမဖြတ်တော့ဘူးဆိုလို့ရှိရင်သားစဉ်မြစ်ဆက်သွားမှာဖြစ်တယ်နောက်အထူးသဖြင့်ဒီကျွန်တော်အတွေ့အကြုံရကြည့်မယ်ဆိုလို့ရှိရင်အဲ့ဘိုးဘီတွေကသူရဲကောင်းတွေဖြစ်တယ်မှာကဒီနတ်ဆရာပေါ့နော်အထက်လမ်းဆရာအောက်လမ်းဆရာဖြစ်တယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီသူ့ရဲ့မျိုးစင်ဆက်တွေဘာဖြစ်လဲဆိုလို့ရှိရင်စိတ်မနှံ့တာဒီမိုက်တွေ့တာဒီကျွန်တော်ကြုံတွေ့ရတာဖြစ်တယ်US မှာကျွန်တော်သွားတဲ့အခါမှာသူတို့ငယ်မ2ယောက်ရှိတယ်သူ့အမကအိမ်ထုံ20ရှိတယ်နောက်အိမ်ထုံပြုတ်တဲ့သူလည်းပဲအိမ်ထုံ20ဖြစ်တယ်နော်သူအိမ်ထုံ20ဖြစ်တယ်အိမ်ထုံ20ဒုတိယမြောက်အိမ်ထုံကလည်းပဲ20မြောက်အိမ်ထုံဖြစ်တယ်ဆိုတာတွေ့ရတယ်နောက်သူ့ငယ်မက NASMA ဖြစ်တယ် NASMA ဖြစ်ပြီးမဲ့တခါတခါမှသူစိတ်ဖောက်ပြီးတော့မှစပင်အကောင်းယူကဒုံတုံးလိုက်တယ်ပြီးတော့မှသူ့စိတ်ထဲမှာအများအားဖြင့်6ချခြင်းခံရတာဖြစ်တယ်ရဲတွေကပဲသူ့လိုက်တဲ့ပုံစံမျိုးလို့သူကြုံတွေ့ရတာဖြစ်တယ်ဒါကျွန်တော်အနေနဲ့ကအဲ့လိုဒီကျင့်ချစ်ဖက်တော့ပြီးတဲ့အခါမှာကောင်းတော့တာဖြစ်တယ်ပြီးခါကျတော့ဒီနတ်ဆီယာဒီဘာဒီကဘာမူရခစခါလဲဆိုတော့ခါကျတော့သူတို့ရဲ့တားစင်မြစ်ဆက်ဒီမှာစကားအားတာပေါ့နော်စကားမပြောတတ်ဘူးအရွယ်ရောက်လာတဲ့စကားအားတယ်နော်စကားအားတယ်အဲ့ပုံစံမျိုးရင်ဆိုင်ကြုံတွေ့ရတာဖြစ်တယ်ဆိုတော့ကျင့်ချင်းကိုဖျက်တော့ဖို့လူတယ်ဆိုတဲ့အကြောင်းကျွန်တော်အနေနဲ့တသက်ခံခြင်းဖြစ်ပါတယ်လို့နောက်တခင်ခရစ်တော်နီပရိုမှာကြွယ်ဝတော့တက်တာပြီးဖို့ကြွလာပြီမဲ့ကျွန်တော်တက်တာမှာစာတန်ဝင်ရောက်နိုင်တဲ့လမ်းကြောင်းရှိတယ်ဖြစ်တယ်စာတန်အလုံးလုံးအရာတွေဖြစ်တယ်နံပါတ်၄အနေနဲ့စာတန်ဝင်ရောက်နိုင်တော့လမ်းကြောင်းများနော်ဆိုတော့အငယ်တက်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်မိမိအပြစ်ကြောင့်ဖျားနာတယ်နော်ဖျားနာလာတွေ့ရတယ်ယောအခန်းကြီးငငယ်တက်ကနေကြည့်တဲ့အခါမှာ38နှစ်ပတ်လုံးကိုလက်တီပြီးတော့မှဘေဒီတဒအိုင်နာမှာရှိတဲ့လူနာကြောင်းတွေ့ရတယ်အဲ့38နှစ်ပတ်လုံးယောဂဆွဲကတဲ့လူကိုတကင်ခစ်တော်နီပရိုမှာယောဂပြီးပြောက်တဲ့အခါမှာသူပဲရောက်သွားလဲဆိုတော့ဖခင်ကြောင့်ရောက်သွားတာဖြစ်တယ်အာမင်ဆိုတော့ဒီနေ့ကျွန်တော်တို့ကျမ်းမာတဲ့ချိန်နော်ကျမ်းမာကောင်းစားတဲ့ချိန်ခါမှာဖခင်ကြောင့်တော်ဖို့ဖခင်တရားနိကဖို့အရေးကြီးတာဖြစ်တယ်ဒါကြောင့်ဒီလူနာဟာကျမ်းမာတဲ့အခါမှာဖခင်ကြောင့်ရောက်သွားတာဖြစ်တယ်ကျမ်းစာဖတ်ပါမယ်ယောအခန်းကြီးငယ်14ထိုနောက်မှယေရှု၏ဗိမာန်တော်၌ထိုသူကိုတွေ့တော်မူလျှင်သင်သည်ကျမ်းမာခြင်းရှိတာ၍ဆိုတော့ဘေးနဲ့ကင်းလွတ်မဲ့ကြောင်းနောက်တစ်ဖန်ဒုစရိုက်ကိုမပြုနဲ့မိန်တော်မူ၏ဆိုတော့ဒီ38နှစ်ပတ်လုံးသူကဘာလို့ယောဂဝိညာဉ်ခံစားရတယ်လဲဆိုလို့ရှိရင်အပြစ်ကြောင့်ယောဂဝိခံစားရတာဖြစ်တယ်ဒါပေမဲ့တခင်ခရစ်တော်နီပရိုမှာအပြစ်လက်လွတ်တဲ့ကျမ်းမာခြင်းပေးတဲ့အခါမှာသူကကျမ်းမာတော်အရာဖြစ်တယ်ဒါပေမဲ့ခရစ်တော်ဘာတတိပေးလဲဆိုတော့နောက်တစ်ဖန်ဒုစရိုက်ကိုမပြုနဲ့တာ၍ဆိုတော့ဘေးနဲ့ကင်းလွတ်မဲ့ကြောင်းနောက်တစ်ဖန်ဒုစရိုက်မပြုနဲ့ဆိုတော့မှတခင်ခရစ်တော်နီပေါ်တတိပေးတာတွေ့ရတယ်နောက်ဒုတိယအနေနဲ့ကျွန်တော်တို့ဘာလို့တစ်ခါကျွန်တော်ဖျားနာခြင်းဟာဆိုလို့ရှိရင်အပြစ်ပြုမိတဲ့အတွက်ကြောင့်ဖျားနာတယ်ဆိုတော့ကိုယာကုပ်ဩဝါဒအခန်းကြီး9အငယ်14-15မှာတွေ့ရတာဖြစ်တယ်။နာတော့သူရှိရင်တင်းဥတို့ကိုခေါ်၍သူတို့သည်သခင်ဖျား၏နာမကိုအမည်ပြုလေလူနာကိုစီနဲ့လူရဲ့သူ့အပေါ်မှာဆုတောင်းကြစီသူတို့ပြုတဲ့ယုံကြည်ခြင်းပတနာသည်လူနာကိုကယ်ဆယ်၍ဖျားသခင်သူ့ကိုထမြောက်စီတော်မူမည်သူသည်အပြစ်ပြုမိတော်လဲသူအပြစ်ကိုလွတ်တော်မူမည်အာမင်ဆိုတော့ဒီလူနာဟာဆိုလို့ရှိရင်အပြစ်ကြောင့်နာတယ်တွေ့ရတယ်ဖြစ်တယ်။တင်းဥဆရာခေါ်ပြတော့မှလူနာစီနဲ့ဆုတောင်းတယ်ဆိုလို့ရှိရင်သူအပြစ်ပြုမှုတော်လဲပဲလွတ်မှာဖြစ်တယ်။ဒီနေ့ကျွန်တော်ယုံကြည်လို့တတိထားဖို့ကနေမကောင်းမှုဖျားနာပြီးဆိုလို့ရှိရင်ပထမဆုံးကျွန်တော်တတိရတာကစီခန်းရှောင်းနေဖြစ်တယ်။တကယ်ကြည့်မယ်ဆိုလို့ရှိရင်တင်းဥဆရာအခန်းကဏ္ဍတင်းဥဆရာလည်းဘာလို့ဒီအရေးကြီးတဲ့အကြောင်းဒီနေရာမှာတွေ့ရတာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ယုံကြည်လို့မိသားစုမှာအကယ်၍တဆုံးတစ်ခုနေမကောင်းဖျားနာတဲ့အသေးတန်ဖြစ်တယ်ဆိုလို့ရှိရင်ပထမဆုံးတတိယဖို့ကကိုယ့်ရဲ့တင်းဥဆရာကိုတတိယဖို့ဖြစ်တယ်။ဒါပေမဲ့တော်တော်များများကတင်းဥဆရာတဲ့စီခန်းကိုနော်တက်စီငါပရိုမှာစီခန်းတော့ကြတာဖြစ်တယ်။ဒါတင်းဥဆရာကိုတော့ဘယ်လိုလုပ်လဲဆိုတော့တူလာဖို့ကားမငါပြီးကားမလို့ပေးပဲနဲ့ဆရာလာခဲ့ပါဆိုတော့မှသူ့စိတ်နဲ့တူလာခဲ့တာဖြစ်တယ်။ဒါကျွန်တော်ယုံကြည်သူအမှား။နောက်ဒုတိယအနေနဲ့ကကျွန်တော်တို့ဘာလို့ဖျားနာတတ်တယ်ဆိုလို့ရှိရင်တမန်ကျမ်းစာထဲမှာစာတန်ချီနှောင်တယ်လို့ကျမ်းစာထဲမှာမှတ်တမ်းတင်နေတာတွေ့ရတယ်။ရှင်လုကာခရစ်အခန်းကြီး73အငယ်16မှာတရှေ့ရှိနေပလုံစာတန်ချီနှောင်သောအာဗြဟံသမီးဖြစ်သောဤမင်းမကိုဤချနှောင်ခြင်းမှာဥပုံနေနဲ့မလွတ်ရသလိုမိန်တော်မူ၏။ဒီအမျိုးသမီးဆိုလို့ရှိရင်စာတန်နဲ့ဆက်ပြီးတော့မှသူကြောကုန်းတယ်။ကြောကုန်းတယ်
ဆိုတော့ဘယ်လောက်ကြာလဲ16နှစ်လုံးဖြစ်တယ်ဆိုတော့တခင်ခရစ်တော်နေပရောမစာတန်ချီနှောင်တဲ့အရာကိုချီနှောင်ချက်လွတ်ချင်းချမ်းသာပေးတဲ့အခါမှာတကယ်ပဲအမျိုးသမီးကကြောကုန်းချင်းကနေပရောမခါဆန်တော်ပရောပဂရိတ်ချမ်းသာကျင်ရတာဖြစ်တယ်သူနည်းသူဆိုပဲဒီနေ့စာတန်မန်တဲ့ကနေပရောမယုံကြည်သူတွေဟာခရစ်တော်နဲ့ပြောင်းလဲခြင်းရပြီမဲ့အပြစ်တဲမှာချီနှောင်တယ်နောက်မွေးစီဝါလာတဲ့လူမွေးစီဝါဖြစ်လာတာချီနှောင်တာဖြစ်တယ်ဒုစရိုက်ကနေလာတဲ့လူစရိုက်ချီနှောင်တဲ့အရာဖြစ်တယ်နော်တခင်ခရစ်တော်ကြောလာတာကခုနပတ်တဲ့လူကခန်းကြီးလေးအငယ်16မှာချီနှောင်တော်သူများကိုလွတ်ချင်းချမ်းသာပေးဖို့ဖန်တော်ချုပ်ထားတော်သူများကိုလွတ်ချင်းပေးဖို့ကြောလာခြင်းဖြစ်တဲ့အခါမှာချီနှောင်ခြင်းခံရတဲ့ဒီအမျိုးသမီးကိုတခင်ခရစ်တော်လွတ်ချင်းရတာဖြစ်တယ်ဆိုတော့ကျွန်တော်တက်တာမှာလူတယောက်ဒီ US case မှာယုံကြည်သူဖြစ်ပြီးဒါပေမဲ့စာရန်ဘာအဖြစ်ချီနှောင်လဲအရာအဖြစ်ချီနှောင်တဲ့အခါမှာအရက်အားတောက်တဲ့တကြောင်မလို့နောက်ဆုံးထမင်းမစားနိုင်ဘူးလက်တွေချီတီတုံးတယ်အရက်အားတောက်တဲ့တကြောင်မလို့အလုတ်ရှင်ကနေပေါ့အလုတ်ထုတ်လိုက်တာဖြစ်တယ်ဆိုတော့အဲ့ဒါနဲ့ဘုရားရှင်ပေးတွေ့တဲ့အခါမှာကျွန်တော်သူ့ counseling လုပ်တယ်လူဟောင်းကခရစ်တော်သူတည်တဲ့အကြောင်းတကျူတဲ့အကြောင်းရှင်ပြန်ထမြောက်တက်တာဖြစ်တဲ့အကြောင်းဒီနေ့စာတန်အလုံးလုံးနေတဲ့ကလူဟောင်းပဲလုံးနေချင်းဖြစ်တယ်ရှင်ပြန်ထမြောက်တက်တာမလို့တဲ့ဆိုတဲ့အကြောင်းကိုရှင်းပြပရောမှာကျွန်တော်ဆုတောင်းပေးတယ်သူနဲ့အတူတညအတူအိတ်တယ်ဆိုတော့သူအရက်ကိုတုံးတဲ့ဖြတ်တဲ့အခါမှာတညလုံးသူအိတ်လုံးမရဘူးရောင်ရမ်းနဲ့ထားလိုက်ထိုင်လိုက်နဲ့တချင်းဆိုလိုက်တခါစကားပြောလိုက်နဲ့အဲ့တညလုံးတော့လုံးအိတ်လုံးမရဘူးဒါနဲ့ပြန်ဆုတောင်းပေးတဲ့အခါမှာနောက်ရက်ကြတော့တကယ်ပဲသူကောင်းသွားတာဖြစ်တယ်နော်ကျေးဇူးတော်ပဲဆိုတော့အရက်ကချင်းလုံးစာတန်မာနကနေပရောမှာဒီလိုအရက်တမတ်လာတဲ့အခါအရက်နဲ့ချင်းလုံးပရောမှာနော်ခုနဣတိယလူမျိုးတွေဣဂဒုပြန်နေပရောမှာဒီဖာရောပဲအမျိုးမျိုးချင်းလုံးဒီနေတူဒီနေ့ပြောင်းလဲပြီးသားသူအရက်တမတ်လာလို့အရက်ကချင်းလုံးတယ်ဆိုတော့တွေ့ရတာဖြစ်တယ်နောက်ဒုစရိုက်ကလာတဲ့လို့ဒုစရိုက်ကနေပရောချင်းလုံးတဲ့အကြောင်းနော်ကျွန်တော်အတွေ့အကြုံရကြည့်မယ်ဆိုလို့ရှိရင်နေရာလည်းကျွန်တော်မပြောဘူးအမျိုးသမီးတယောက်ကသူ့ယောက်ျားဆော့ဆော့ဆုံးတဲ့အခါမှာနော်မုတ်ဆိုးမရောက်သွားတာဖြစ်တယ်ဒါပေမဲ့ तू ကမုတ်ဆိုးမဖြစ်ပြီးမဲ့စာတန်ဘလို့အလုပ်လဲဆိုလို့ရှိရင်အင်ထုံတဲ့ယောက်ျားတွေနဲ့ပြမအောင်တော့ဆွဲဆောင်တယ်ပြခါကျတော့စီးပွားရေးကဒီမွေးစီးဝါရောင်းပရောမှာအသက်မွေးခိုင်းတာဖြစ်တယ်ဒါပေမဲ့ဂျေဇုတော်ကြောင့်ကျွန်တော်နဲ့တွေ့တဲ့အခါမှာ तू အဲ့ရဆွတ်လို့ပရောမှာသူ့ဘောတစ်ခုလုံးကိုခရစ်တော်အနန္တဖြစ်တယ်နောက်အမျိုးသားတယောက်ဆိုလို့ရှိရင်လည်းပဲအိမ်ကနေထွက်သွားတာ10နှစ်လောက်ကြာပြီဆိုတော့မိသားဆိုတီးပြီးဆိုပရောမှာဒီအတင်းတော်ဒီနဲ့တကျူတဲ့အခါနဲ့လှုပ်ပြီးသားဖြစ်တယ်။ဆယ်နှစ်ကြာမှပြန်လာတဲ့အခါမှာဆယ်နှစ်အတွင်းကသူဘာကြီးဖြစ်ခဲ့လဲဆိုတော့သူမြတ်သားမယားနဲ့ပြစ်မှားတယ်။မွေးစီဝါတုံးဆွဲတယ်မွေးစီဝါရောင်းဝယ်တယ်။ဒါပေမဲ့အခုကျွန်တော်တွေ့တဲ့အခါမှာသူကတော့ပြောင်းလဲတော့တာဖြစ်တယ်။ဆိုတော့သူတို့အပြစ်ကိုဝန်ချတောင်းပန်တဲ့အခါမှာကျွန်တော်သူတို့ဘာခေါ်အပ်ပေးလဲဆိုတော့ဒီအရာကကျွန်တော်ရှင်ဝန်ချတောင်းပန်တာမဟုတ်ဘူးဘုရားရှင်မှာဝန်ချတောင်းပန်တာဖြစ်တယ်။ဒါကြောင့်တိယောခန်းကြီးတဲ့ငယ်ကူမာလာဒီလိုပဲကိုအပြစ်ကိုဝန်ချတောင်းပန်လို့ရှိရင်ဘုရားရှင်တစ္ဆာတရားတဲ့၎င်းဖြောင့်မခြင်းတရားတဲ့၎င်းပြည့်စုံတဲ့နေတူဒီအပြစ်တွေကိုခရစ်တော်နဲ့ပရောမဖိလစ်ပိနောက်ပိုက်အဲ့ဒါမအောင်မီနေတော့ဘုရားရှင်ကြီးတော်ချီးမွမ်းပါဆိုတော့မှသူတို့ကိုခေါ်အပ်ပေးရဖြစ်တယ်နောက်တစ်ခါမှာကျွန်တော်တက်တာမှာဘာဖြစ်လို့အနာရောဂါတက်ရောက်တက်လဲဆိုတော့ဘုရားရှင်စကားနားမထောင်တဲ့အတွက်ကြောင့်ဘုရားရှင်ကနေပရောမဆုံးမတယ်ခေါ်ရမလားဖြစ်တယ်ဆိုတော့ယူဇနာမှာအမျိုးသမီးတယောက်ကနေမကောင်းဘူးအမေကဝမ်းသွားတယ်နောက်အပြင်သွားလို့မရဘူးသွားစကားပြောလို့ချီနှောင်ထဲမှာပဲစကားပြောတာဖြစ်တယ်နော်အပြင်သွားလို့မရဘူးအပြင်လေတိုက်လို့မရဘူးအမေကဝမ်းသွားတယ်အပြင်သွားလို့ချီနှောင်ထဲမှာစကားပြောတာဖြစ်တယ်ပရမတ်တခါဆူတောင်းတယ်နှစ်ခါဆူတောင်းတယ်ဘာမှမထူးခြားဘူးဒါပေမဲ့တတိယတော်တဲ့အခါမှာသူနဲ့ counseling လုပ်တဲ့အခါကျသူပေါင်းခံလဲဆိုတော့သူချင်းတော်ကဖြစ်တယ်ချင်းတော်ကနေပရောမဘုရားသခင်ကရန်ကုန်ကိုယုံကြည်ဖြင့်တွားခိုင်းတာဖြစ်တယ်နော်ယုံကြည်ခြင်းအဖြစ်အိမ်ရှိတဲ့ယာလို့ဆွတ်တဲ့ပရောမသူတို့ရန်ကုန်ရောက်လာတယ်ရန်ကုန်ကနေပရောမဘုရားရှင်ဘေးကိုလွတ်တွားခိုင်းလဲဆိုတော့မလေးရှားကိုတွားခိုင်းတာဖြစ်တယ်ဆိုတော့ဘုရားရှင်တွားခိုင်းနေကြသူတို့မိသားစုဖြစ်တယ်သူ့ယောက်ျားပြောတဲ့ခါမှာသူ့ယောက်ျားကအမေရှိသေးတယ်အမေကချင်းတော်မှာဆိုတော့အမေနဲ့တက်ကြီးတဲ့ခါမှာသူ့အမေကိုသူမခွဲရဲဘူးပြစ်မထားချင်ဘူးပြစ်မထားရဲပေါ့နော်ဆိုတော့ဖယားရှိရဲ့နှုတ်ကပတ်တော်ရတာကအင်ရှိမသူ့ဇနီးတဲ့ဖြစ်တယ်ဒါပေမဲ့ယောက်ျားကဒီသူ့အမျိုးသမီးရဲ့စကားနားမထောင်တဲ့အခါမှာဖ
ဖျားရှင်နှုတ်ကပတ်တော်ရတဲ့သူ့အမျိုးတွေခံရတာဖြစ်တယ်။ဒါနဲ့ဖျားရှင်ပေါ်ပြတဲ့အခါမှာကျွန်တော်နေပြီးတော့မှဒီဖျားရှင်စကားနားမထောင်ခြင်းအတွက်အပြည့်ဝင်ချတောင်းပန်ကြရအောင်ပြည့်ခေါ်ကြဘာဖြစ်ဖျားရှင်ခိုင်းတာကိုနော်နာခံပြီးတော့မှမလေးကိုတော့ဖို့လုပ်ပါဆိုတော့မှကျွန်တော်အနေနဲ့ခွန်အားပေးတဲ့အခါမှာတကယ်ပဲသူတို့ဆုံးဖြတ်ချက်ချတဲ့အခါမှာတကယ်ပဲသူ့အမျိုးသမီးကဘာစိမ်းမှစားစရာမလိုဘဲနဲ့ပျောက်သွားပြီးတော့မှကျွန်တော်2014မလေးရောက်တဲ့အခါမှာသူတို့တခါဖျားရှင်ကတွေးဆခွင့်ပြင်ဆင်ပေးတာဖြစ်တယ်။ဒါကြောင့်စကားနားမထောင်တဲ့အဖြစ်ဟာလည်းပဲကျွန်တော်ယုံကြည်သူရခံရတာဖြစ်တယ်ဆိုတော့တွေ့ရတယ်။ပြခါကြတော့စာတမန်ကနေပြီးတော့မှမိသားစုပေါ်မှာနောက်ဆက်နိုင်တာဖြစ်တယ်။နော်မိသားစုပေါ်နောက်ဆက်နိုင်တာဖြစ်တယ်။ဘယ်လိုနောက်ဆက်နိုင်တယ်ဆိုလို့ရှိရင်လေမယားကွဲခြင်းနော်လေမယားကွဲခြင်းကျမ်းပိုက်တစ်ပိုက်ဖတ်ချင်ပါတယ်ရှင်မသက်အခန်းကြီး19အငယ်6မှာထို့ကြောင့်လေမယားတို့သည်နှုတ်မဟုတ်တူတည်ဖြစ်၏ဘုရားသခင်ဖက်ဆက်၍တဘူးတင်တော်မူသောအရာကိုလူမခွဲမခွာစီနေမင်းတော်မူ၏လူအနေနဲ့နေရောက်ဖြစ်ပြီးမဲ့ဘုရားရှင်မိမှာတယောက်ဖြစ်တယ်လေမယားဆိုတော့ကကိုယ်ဘူးမဟုတ်ဘူးဒါကြောင့်ယုံကြည်သူတွေဟာဘုရားရှိမှသစ္စာဆိုရတာဖြစ်တယ်အဲ့တော့ကျွန်တော်တဏှာတော်တဲ့အခါမှာဒီအင်္ဂလိပ်တော်တဲ့အခါမှာဆရာလေးနေပြီးတော့သူအတင်းသားတွေပူတယ်ပူတဲ့ခါကျတော့သူတို့လေမယားကကိုယ်ခါနေဖြစ်တယ်ဘာစုတောင်းခါချက်တင်မိလဲကျွန်တော်မိတဲ့ခါမှာသူ့မိန်းမကသူ့ယောက်ျားမကောင်းတဲ့အကြောင်းအင်ကိုပတ်စံမပူတဲ့အကြောင်းအင်ပြန်မလာတဲ့အကြောင်းစုတောင်းခါချက်တင်မိစအဲ့ဒါပြောတယ်ဒါဆိုခဏနေအောင်လို့သူ့အမျိုးသားပြောပြန်တော့လေသူ့မိန်းမကမူးချုံမအလုပ်ကနေပြန်လာတဲ့အကြောင်းပြီးတော့မှနောက်မီးလေးနဲ့အကြောင်းနော်သူတို့အလင်းများစကားများပြလို့ရန်ဖြစ်နေတာတွေ့ရတယ်။ဒါနဲ့သူတို့အလင်းများစကားများတဲ့အခါမှာဘယ်လိုမှဆက်လုပ်လို့မရတဲ့ကြောင်းကျွန်တော်ထပ်ပြီးတော့မှခင်ဗျားတို့ဒီတိုင်းသာစကားများနေမယ်ဆိုရင်ကျွန်တော်စုမတောင်းပဲပြန်သွားမယ်။ဘာဖြစ်ကျွန်တော်စကားနားထောင်မလားလို့ကျွန်တော်မေးတဲ့အခါမှာနားထောင်ပါမယ်ဆိုပြီးတော့မှပြောတဲ့အခါမှာကြည့်မရတဲ့လင်မယားနှစ်ယောက်ကိုနော်ရင်ပတ်ချင်းအပ်ပြီးတော့မှဖက်ခိုင်းတယ်။ဖက်ခိုင်းပြီးတော့သူ့ယောက်ျားကိုကျွန်တော်လိုက်ဆိုခိုင်းလဲဆိုတော့မင်းပေါ်မှာ market အပြည့်တွေခွင့်လွှတ်ပေးပါယေရှုနဲ့ချစ်တယ်ဆိုတော့မှဝန်ခံခိုင်းတာဖြစ်တယ်သူယောက်ျားပြောပြီးတဲ့အခါမှာသူမိန်းမလည်းသူနေသူလောက်ခိုင်းတယ်ယောက်ျားကျွန်မတာဝန်မကြီးတဲ့အမှုပေါ်မှာစိတ်ဆိုးမဲ့အရာပေါ်မှာခွင့်လွှတ်ပါယေရှုနာမချစ်တယ်ဆိုတော့မှဝန်ခံခိုင်းတယ်ပြီးတော့မှသူတို့ကိုစွတ်တောင်းပေးတာဖြစ်တယ်နောက်သူတို့မိသားစုတို့လင်မြဘယ်လိုပုံစံမျိုးဖြစ်လဲဆိုခါကျကျွန်တော်မေးတယ်ဖခင်เจ้าမှာလူရှိဖျားရှင်လက်ထပ်သလားလက်မထပ်ဘူးဆရာတဲ့သူ့ယောက်ျားနေသူ့မိန်းမခူးပြီးတော့မှလိုက်သွားတာအဲ့ကနေပြီးတော့ကလေး9ယောက်လောက်မွေးတာဖြစ်တယ်နော်ဆိုတော့ကျွန်တော်ဘာသဘောပေါက်လဲဆိုတော့ဒီနေ့ဖျားเจ้าမှာလူရှိဖျားရှင်လက်ထပ်တာကကျွန်တော်အရင်တော့ထင်တာကခရိယန်ထုံးစံလို့ထင်ပြီးမဲ့တကယ်အဲ့ဒါကအင်မတန်မှအရေးကြီးတဲ့အရာဖြစ်တယ်နော်အမှုတော်ဆောင်ဆရာမတွေတော်မှာဖျားရှိလို့ရှိမှတဲဝလက်ထပ်ခြင်းမရှိဘူးဆိုလို့ရှိအမှုတော်မျိုးလုံးငန်းမှာသူတို့အိမ်ထောင်လင်မယားကတလုံးတော်တည်းမဖြစ်နိုင်ဘူး။ဒါကြောင့်ကျွန်တော်တက်တာမှာလင်မယားချင်းကိုဖျားရှိလို့ရှိမှပြန်ပြီးတော့မှပြန်လက်ထပ်တာမနေတော့ဘူး။ဆိုတော့အဲ့လင်မယားဆိုလို့ရှိရင်သူ့မိန်းမဘယ်လောက်ထိပြောလဲဆိုတော့အဲကနေထွက်သွားနောက်မိန်းမယူချင်လဲယူမင်းကပြီးမအိမ်နိုင်ဘူးပြီးမအိမ်တော့ဘူးကွာနော်။သူယောက်ျားလဲနောက်လင်ယူချင်ယူမင်းကမပေါင်းလို့ပြောတဲ့အရာကိုကျွန်တော်နောက်တစ်နေ့ကြာမှဖုန်းပြန်ဆက်တဲ့အခါမှာအဲ့တင်းဆရာကိုဖုန်းပြန်ဆက်တဲ့အခါမှာကလေးတယောက်တော့ထပ်မွေးတယ်လို့ကျွန်တော်ပြောတာဖြစ်တယ်ဟာလေလုယာတကယ်ပဲဒီလေမယားဆိုတာကအရေးကြီးတာဖြစ်တဲ့ကြောင့်စာတန်ကနေပြီးတော့မှလေမယားကွဲအောင်လုပ်တယ်နော်နောက်ဒုတိယအနေနဲ့ကရောက်ခမနဲ့ချွေးမအမရောက်ခမချွေးမအမတကယ်ချစ်ခင်ဖြစ်ပြီးမဲ့ချစ်ခင်ဖြစ်ပြီးမဲ့စာတန်မနဲ့အလုပ်တဲ့အခါမတည့်အောင်လုပ်တဲ့အရာဖြစ်တယ်ရူတာဝတ္ထုအခန်းကြီး1အငယ်16မှာရူတာကကျွန်မဒီကိုရောကိုမစွတ်မရစီနဲ့နောက်တော်တော့မလိုက်ပဲပြန်သွားစီကြီးကမပြူပါနဲ့ကိုရောတော်လျာနဲ့ကျွန်မလိုက်ပါမည်ကိုရောအဲ့လျာနဲ့ကျွန်မအိပ်ပါမည်ကိုရောအမျိုးတွေကျွန်မအမျိုးကိုရောဖရားတွေကျွန်မဖရားဖြစ်ပါစေဆိုတော့အလောက်ထိအောင်ရောက်ခမပုံမှာဆွဲလိုက်တာဖြစ်တယ်ဒါကြောင့်ကိုရောအမျိုးတွေကျွန်မအမျိုးဖြစ်ပါစေကိုရောဖရားကျွန်မဖရားဖြစ်ပါစေနော်ဒီအရာကအင်မတန်မှကောင်းရဖြစ်တယ်နောက်ကြောင့်အနောက်တိုင်းသားတွေကဆိုလို့အင်ထုံပြုတ်တဲ့ခါမှာမိမိအမျိုးနာမည်ပျောက်တော့ပြီးတော့မှမိမိနာမည်နောက်မှာယောက်ျားနာမည်ယောက်ျားမျိုးထည့်ရတာဖြစ်တယ်။ဒါတကယ်တန်းဆိုလို့ရှိရင်ကျန်းစာနဲ့ကိုက်ညီရဖြစ်တယ်။ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံမှာကြတော့မိန်းမကယောက်ျားယူတဲ့အောင်မိမိအရှင်ဝါတွေမိမိ background တွေကိုယူလာတဲ့အခါမှာအင်ထုံမှာမတက်မြတ်တာတွေကိုတွေ့ရတာဖြစ်တယ်
ဒါနဲ့ကျွန်တော်အတွေ့အကြုံရကြည့်မယ်ဆိုလို့ရှိရင်အင်္ဂလိပ်တနေရာတော်တဲ့အခါမှာသူတို့ရဲ့ကလေးငယ်က TV ရှိမှာပဲတစ်ချိန်လုံးမှောက်ရအဲ့ဘလို့မှသမင်းလည်းမစားချင်ဘူးတဲ့ကျွန်တော်လည်းဘာဖြစ်လို့ဖြစ်မှမသိပါနော်ဒါနဲ့ညကြတော့ကျွန်တော်စုတောင်းတဲ့ခါဝိတော်ဖော်ပြပြတော့မှအဲ့သူ့အမေကကလေးအမေကရောက်ခမပေါ်မှာစိတ်နာတဲ့အရာတွေ့ရတဲ့အခါမှာစိတ်နာကြောင့်သိရတဲ့အခါမှာရောက်ခမတွေကိုအပြုံချက်တောင်းပိုင်ခိုင်းပြတော့မှဖုန်းနဲ့ဆက်သွယ်ခိုင်းတဲ့ပြုံချက်တောင်းပိုင်ခိုင်းတယ်နောက်နေ့မနေ့ကျအဲ့ကလေးအိမ်ကနေပျောက်သွားတယ်ပျောက်သွားတဲ့ခါမှာဖြစ်သွားလဲဆိုတော့ကျမ်းမာသွားလို့အိမ်ကနေကဆောက်ကစားခြင်းဖြစ်တယ်ဆိုတော့ကိုသိရှိနားလည်းဖြစ်တယ်စာတန်ဘာလို့လဲဆိုတော့တင်းဥစရာနဲ့အတင်းသားများတွေ့ရတယ်စကားများစီတာဖြစ်တယ်ဟေပြအခန်းကြီး73ငယ်19မှာကြည့်တဲ့အခါမှာတင်းအုပ်တို့ကိုတင်းအုပ်တို့စကားနားထောင်ဖို့ဖော်ပြထားတာဖြစ်တယ်နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့မှမောရှေနဲ့မိတာတက်တာကြည့်တဲ့အခါမှာမောရှေမားပြီမဲ့မောရှေအပြစ်တွေမိရန်ကနေပြီးတော့မှခံရတယ်နေတူဒီနေ့ကျွန်တော်တင်းအုပ်စရာလူသားဖြစ်တဲ့အတွက်ကြောင့်မလို့သူ့မှာအားနည်းချက်များစွာရှိပြီမဲ့တင်းအုပ်စရာအပြစ်မတင်ဘဲနဲ့နော်တင်းအုပ်စရာကိုမဆန့်ကျင်ဘဲနဲ့အားပြုတော့သူမြဖြစ်ဖို့ကျွန်တော်အယုံကြည်တဲ့အတ္တမှာအရေးကြီးတယ်ဆိုတာကိုသိရှိနားလည်ရဖြစ်တယ်နောက်တစ်ခုကနောက်ခေါင်းစဉ်တစ်ခုကမုဆိုးမကိုစော်ကားခြင်းမုဆိုးမကိုမထီမင်းပြုခြင်းစာလံ68အငယ်9မှာဘာတွေ့ရလဲဆိုတော့ဖျားတခင်ဒီတန်ရှင်သောဘုံဘိမှန်နဲ့စံပယ်လက်မိဘမရှိတော့သူအဘဖြစ်၍မုဆိုးမတို့မဲ့တရားစင်တော်မူ၏ဆိုတော့ဒီရတဲ့ပတ်သက်ပရိုမှာလူတယောက်ရှိတယ်မုဆိုးမရဲ့မြေကွက်ကိုမရမကဝိုင်းတယ်အဲ့ဝိုင်းပြင်းတော့ပိုင်းမှာဆိုလို့ရှိရင် तू အလောကနေပြဿနာဖြစ်ပြီးတော့မှအလုပ်ထွက်ရတယ်နောက် तू ဝိုင်းတိုင်းမြေပေါ်မှာအိမ်ဆောက်တဲ့အခါမှာအိမ်ကစိတ်တိုင်းမကြဘူးဘယ်လောက်ထိအချိန်ကြီးဆိုးတော့လဲဆိုရင်စီးတောင်တုံးလို့မရဘူးနောက်အဲ့အိမ်ကိုမီဂရမ်လောက်တဲ့အခါမှာပွိုးစားနေပြီးတော့မှလိန်ပြီးတော့မှဒီပတ်စံတချို့ရှုံတော့တာတွေ့ရတယ်ဆိုအဲ့လိုရှုံမြတ်စွာတွေ့ရတယ်ပြီးတော့မှအဲ့မှာ तू ဖခင်ကြီးကလက်သေးမကောင်းတာပေါ့လက်သေးမကောင်းတဲ့ຢာကိုစီးဆန်းဆိုင်နဲ့အသေးကင်ဆာဖြစ်သွားတယ်အသေးကင်ဆာပဲကိုယ်နဲ့တင်းတရလောက်ကုန်ပြအဲ့အကြီးတင်တော့ပြတော့မှနောက်ဆုံးအဲ့အိမ်နဲ့မိကြီးပါချမ်ပါတော့တာဖြစ်တယ်နောက်တစ်ခုကဂလာတိအခန်းကြီး6ငွေ6နဲ့ခွန်မှာအလွဲမျိုးကျတဲ့ဘုရားသခင်မထီမင်းပြုတ်ချင်းခံတော်မူလူဒီမျိုးစီကျတဲ့အသီးနှံကိုရရ၏ဇာတိပဂရိနဲ့မျိုးစီကျသောသူတွေဇာတိပဂရိအပြင်ပုတ်ပြခြင်းအသီးနှံကိုရရလိမ့်မည်ဝိညာဉ်ပဂရိမျိုးစီကျသောသူတွေဝိညာဉ်ပဂရိအပြင်အသက်ရှင်ခြင်းအသီးနှံကိုရရလိမ့်မည်ဆိုတော့ကျွန်တော်ကျဲတဲ့အတိုင်းရရတာဖြစ်တယ်ဒါနဲ့ပတ်သက်ပြီးမှကျွန်တော်ချင်းတော်မှာပေါ့ချင်းထုံးစံရတာတပိမမွေးဖွားပဲနဲ့ခင်ပွန်းတယ်လောကောင်ဇနီးတဲ့တည်တော်တဲ့အခါမှာအဲ့အိမ်ကိုကျန်တဲ့မောင်နှမတွေကအမွေဆက်ခံခွင့်ရတာဖြစ်တယ်ဆိုတော့ခင်ပွန်းတဲ့တည်ဆုံးကလေးမူတာတပိမထုံးကားပဲခင်ပွန်းတဲ့တည်ဆုံးတော်တဲ့အခါမှာသူ့ဇနီးတဲ့ကျန်တယ်အဲ့ဒါကိုယောက်ျားဘက်ကအမျိုးတန်းနေပြီးတော့မှမနာလူလှုပ်ပြီးတော့မှအဲ့အိမ်ကိုနော်အမှုဆွဲပြီးတော့မှလှုပ်တဲ့အခါမှာအဲ့လှုပ်တဲ့လူတွေကဆိုလို့ရှိရင်ဘာခံစားခဲ့ရလဲဆိုတော့အသက်တူတယ်ပြီးတော့မှသူတို့အင်ငွေတဲ့အခါမှာအဲ့ငါဒီနေ့ချင်းဒီပြဿနာဖြစ်တယ်ဆိုတာသိရှိနားလည်ရတာဖြစ်တယ်နော်နောက်ဒုတိယနောက်ခေါင်းစဉ်တစ်ခုကစိတ်နာခြင်းစိတ်နာတယ်ဆိုတော့ကသူတစ်ပါးပဲဖြစ်စိတ်နာတဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်2018တုန်းကဩစတြေးလျရောက်တဲ့အခါမှာအိမ်တက်နေပြီးတော့ကျွန်တော်ကိုလာအိပ်ဖို့ခေါ်တယ်တအားပင်ပန်းတော့တဲ့တကြောင်အဲ့ညကိုညဆူတောင်းခြင်းမလုပ်ဘူးမလို့ကျွန်တော်အိပ်ပျော်သွားတယ်မနေ့2နာရီလောက်ကျွန်တော်နူးတဲ့အခါမှာနော်ကျွန်တော်စင်ကျင်တာပေါ့ကိုတော့ဒီအိမ်ပေါ်မှာဘာလို့ကျွန်တော်စေခိုင်းတာလဲညတော့မဆုတောင်းပြဖို့ကျွန်တော်စဉ်းစားတဲ့အခါမှာအဲ့အမျိုးသမီးပေါ်မှာတခုခုဆုတောင်းပြဖို့ဟာမျိုးစိတ်ထဲမှာခံစားတာဖြစ်တယ်မနေ့မိုးလင်းပြတော့မှအဲ့အင်ရှင်အမျိုးသမီးနဲ့ဆွေးနွေးတဲ့အခါမှာသူ့အဖြစ်ကိုပြောပြတယ်သူဟာဒုတိယအဖေရဲ့ဒုတိယသူ့အမေဟာဒုတိယမယားဖြစ်တာပေါ့နော်သူ့အမေဟာသူ့အဖေရဲ့ဒုတိယမယားဖြစ်တယ်ဒါပေမဲ့သူ့အဖေသူငယ်တုန်းကတေဆုံးသွားတဲ့အခါမှာသူ့အဖေကြောင့်သူမမှတ်မိလိုက်ဘူးဆိုတော့သူငယ်တုန်းမှာပဲသူ့အမေကလည်းပဲခင်မွန်းတယ်မရှိတဲ့အခါနဲ့အိမ်ထုံပြုတ်သွားတဲ့အခါကျတော့အဲ့အမျိုးသမီးကအော်စတြေးလျမှာရှိအမျိုးသမီးကသူ့အဖေနဲ့ကြီးပြင်းတယ်မိခင်ရဲ့မိတာကိုမခံစားရဘူးပြောမယ်ဆိုလို့ရှိရင်မိခင်သူ့မိခင်ကိုစိတ်နာတယ်ဘာဖြစ်လို့သူ့ကိုပြထားပြတော့မှနောက်အိမ်ထုံပြုတ်သွားတဲ့တကြောင်မလို့သူကစိတ်နာပြတော့မှခွင့်မလွတ်နိုင်ဘူးဖြစ်တယ်တွေ့ရတယ်ဒါနဲ့ကျွန်တော်စိတ်ထဲမှာဒါဆိုတစ်ခါမှ
စိတ်ထဲမှာတတိမိတာမျိုးဖြစ်ဘူးတလားလို့မေးကြည့်တဲ့အခါမှာဖြစ်ဘူးတယ်ဆရာတဲ့တခါစူပါမားကတ်သွားတာကိုသူ့စိတ်ထဲမှာနေရာပျောက်သွားတာပေါ့ငါဘယ်နေရာရောက်လို့ဘယ်နေရာရောက်လာလဲဘာလို့ပို့သွားတာလဲဆိုတတိမိသွားတယ်တဲ့ဒါပေမဲ့တေချာပြန်စင်းစားတဲ့အခါမှာသူစူပါမားကတ်ဈေးဝယ်ဖို့သွားတဲ့အကြောင်းကိုပြန်တတိအမရတယ်ဆိုတော့တွေ့ရတယ်ဒါကြောင့်စိတ်နာကြီးရလည်းပဲအဲ့ဒီသားသမီးတွေအဲ့လိုခံစားရတယ်ဆိုတော့သိရှင်သားတွေဖြစ်တယ်နောက်တရားဟောရကြံခန်းကျင်30အငယ်9မှာဘူတို့ကလည်းအင်တစ်ကိုဆက်၍ဘုရားသခင်နဲ့မတ်တော်သူရှိသေးလျင်မိမိအိမ်တို့ပြန်အပ်ပါလေစေတော့မဟုတ်စစ်တရတဲ့တည်၍အခြားသောသူတွေထိုအိမ်ကိုအလိမ့်မီဆွေးစရာရှိဒီနေ့ကျွန်တော်ယုံကြည်သူတွေနေနဲ့မိကွက်ဒီဖြစ်ဖြစ်အိမ်ဒီဖြစ်ဖြစ်ဒီဘူးဖြစ်လာတဲ့အခါမှာဘာလို့ဆက်ကတ်တယ်ဆိုလို့ရှိရင်ဘုရားရှင်ဆက်ကတ်တယ်ဆိုလို့ရှိရင်ဖယားရှင်ကိုမဆက်ကတ်ဘူးဆိုလို့ရှိရင်အိမ်မှာနေချင်တဲ့ပုံကူတွေရှိရဖြစ်တယ်နော်တနည်းဖြင့်ပြောမယ်ဆိုအမှန်တည်းပြောမယ်ဆိုလို့ရှိရင်စာရမဏေကနေရာယူချင်တာဖြစ်တယ်US မှာကြည့်မယ်ဆိုလို့ရှိရင်သူတို့ US ဒီမြန်မာနိုင်ငံကနေ US ရောက်တဲ့အခါမှာအိမ်တလုံးဝယ်တယ်အိမ်ဝယ်ပြီးနောက်ပိုင်းမှာဆိုလို့ရှိရင်သူ့အမျိုးသမီးကအိမ်ထဲမှာတစ်ခါချော်လဲတာခြေထောက်ကျိုးသွားတယ်အဲ့ခြေထောက်ပြန်ကောင်းတဲ့အရာတစ်ခါဒီစူပါခုံကနေပြမပြုတ်ကျတဲ့ဟာကိုရှော့ကျသွားတာတော့ခြေထောက်တစ်ခုကျိုးသွားတယ်နော်ပြီးတော့မှပတ်ဝန်းကျင်မှာပေါ့နော်ယာတီလိုက်ဖျားလာတဲ့အခါမှာသူတို့မိသားစုသူတို့ကလေးတွေကပတ်ဝန်းကျင်မှာဖြစ်တဲ့အတိုင်းလိုက်ဖျားတယ်နော်ဆိုတော့ကျွန်တော်ခေါ်တဲ့အခါမှာကျွန်တော်စိတ်ထဲမှာဘာခံစားမိလဲဆိုတော့အဲ့ဒီနဲ့မြေမတန်ရှိမှုဆိုတာမျိုးကျွန်တော်ခံစားတာဖြစ်တယ်။နောက်ကလေးတွေညမှာထထပြီးငိုတတ်တာလို့မေးတဲ့အခါမှာငိုတတ်တယ်တဲ့။ပြီးတော့လင်မယားတွေဟာလင်မယားဆိုတော့သူ့ချွေးမတွေသူ့သားတွေကတခါမှာအကြောင်းမရှိဘဲနဲ့စကားများတတ်လားလို့မေးချင်ပါများတတ်တယ်တဲ့။ဆိုတော့ကျွန်တော်စိတ်ထဲမှာအဲ့အိမ်နဲ့ခြံကိုအဆောင်ရှိပုံစံမျိုးခံစားတာဖြစ်တယ်။နောက်အဲ့အိမ်ရှင်တွေကဆိုလို့ရှိရင်နေကိုကူးကွယ်တော့လူမျိုးတွေဖြစ်တယ်သူတို့အိမ်ဝယ်တဲ့အခါမှာသူတို့ရုပ်ထုတွေရှိသေးတာဖြစ်တယ်နော်ဆိုတော့သူတို့အိမ်ကိုမဆက်ကပ်မိဘူးဒါနဲ့ကျွန်တော်နေပရိုမမိကြီးကိုတန်ရှင်းလုပ်တယ်အင်္ဂါတန်ရှင်းလုပ်တယ်နောက်ကျွန်တော်ဘာခံစားလဲအခန်းတိုင်းမှာအဆောင်ပုံစံမျိုးအမျိုးသမီးအဆောင်ပုံစံမျိုးခံစားမိတာဖြစ်တယ်အားလုံးမောင်းထုတ်သွားတဲ့အခါမှာအဲ့နောက်ပိုင်းသူတို့လွတ်ချင်းချမ်းသာရတာဖြစ်တယ်နောက်အဲ့အင်ရှင်မှာဘာတတ်သိခံလဲဆိုတော့ညတိုင်း3-5ခါထားနေရကိုဆုတောင်းပြီးနောက်ပိုင်းမှာအင်ကောင်းချီးပြီးနောက်ပိုင်းမှာညလုံးမထားတော့ဘူးနော်နောက်အဲ့အင်ရှင်အမျိုးသားလေးပဲဘိုက်အမေရိကန်ဖော်တာပေါ့နော်ဘိုက်အမေရိကန်ပွားတဲ့ဟာကိုဆုတောင်းပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်လုံးဝပျောက်သွားတယ်ဆိုတော့အဲ့ဟာမျိုးသူတသိခံရဖြစ်တယ်နောက်ခေါင်းစဉ်တစ်ခုကတော့အပက်ခန်းကြီးလေးအငယ်30မှာကြည့်တဲ့အခါမှာတန်ရှင်းသောဝိတော်ကိုစိတ်နာစီခြင်းတန်ရှင်းသောဝိတော်စိတ်နာစီခြင်းကြောင့်လေကျွန်တော်တရားမှာအနာယောဂတွေ၎င်းပြဿနာ၎င်းရင်ဆိုင်ကြုံတွေ့ရဆိုတွေ့ရတယ်အဖက်ခန်းကြီးလည်းငယ်30ယူလို့ချင်းနေ့တိုင်အောင်တင်တော့ကိုတစ်စိတ်ခတ်တော်မူသောဖျားသခင်တန်ရှင်းသောဝိတော်ကိုစိတ်မနာစီကြနဲ့ဒီအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်ဗာကြုံတွေ့ရလဲဆိုတော့အိမ်တိမ်တော့တဲ့ခါအမျိုးသမီးကဆုတောင်းလာခံတယ်ဘာဆုတောင်းခံခြင်းလဲဆိုမိချီတဲ့ခါမှာကလေးပြတ်တော့ပြီးအိမ်နောက်ပိုင်းကလေးမရနိုင်ဘူးပေါ့နော်ကလေးမမွေးတော့ဘူးကလေးကိုမဆောင်တော့ဘူးဆိုတော့အဲ့ကြောင့်မေးကြည့်တဲ့အခါမှာသူအမျိုးသမီးကတော့အိမ်ထဲမှာကျွတ်ဝင်တဲ့ဟာကိုမောင်းထုတ်လို့လှုပ်ရှားမှုရှိသွားလို့ကလေးပြတ်သွားလို့ဖြစ်မယ်တဲ့ပြောတယ်ဒါပေမဲ့သူ့ယောက်ျားမဟုတ်ဘူးဆရာတဲ့အကြောင်းရှိတယ်တဲ့သူတို့တားယောက်ျားလူချင်းတဲ့အခါမှာဆရာတစ်ပါးစီမှာဆုတောင်းခံတယ်နောက်အမျိုးသမီးကတွေ့တဲ့ဆရာတိုင်းမှာဆုတောင်းခံတဲ့အခါမှာသူ့ယောက်ျားမကျင်တတ်တော့ဘူးတယောက်ပေါ်ယုံကြည်ဆုတောင်းရင်ပြီးပုံစံမျိုးယောက်ျားခံချက်ရှိတယ်အဲ့ဒါနဲ့စကားများပြတော့သူ့မိန်းမကိုတွန်းတဲ့အခါမှာသူ့မိန်းမလဲတော့ပြတော့အဲ့ကိုပြတ်သွားတာဖြစ်တယ်တဲ့ဆိုတော့တန်ရှင်းလို့စိတ်နာစီခြင်းဖြစ်တဲ့အခါမှာအပြုံချတောင်းပန်ပြတော့မှဆုတောင်းပေးတာဖြစ်တယ်နောက်ခန္ဓာကိုယ်မှာအနာရောဂါဖြစ်စီတဲ့အရာကဘာဖြစ်လဲဆိုခွန်းမလို့ချင်းနော်သူတို့ဘက်အပြစ်ကိုခွန်းမလို့ချင်းဖြစ်တယ်မာကုအခန်းကြီး7ငယ်16မှာတင်တို့တွေသူ့အပြစ်ကိုမလွတ်လင်ကောင်းကင်ဘုံနဲ့ရှိတော်မူတော့တင်တို့အဘတွေသူတို့အပြစ်ကိုလွတ်တော်မူမင်းတော်မူ၏ဒါနဲ့ပတ်သက်ပြီးတော့အမျိုးသမီးတယောက်ကခါနဲ့ပေါင်အောက်တချမ်းနော်နားတယ်တခါဆူတောင်းတယ်မပြောက်ဘူးနောက်ကျွန်တော်သူ့မေးတယ်သူတို့ဘာပုံမှာအပြစ်ချင်တော်တာမျိုးရှိသလားဆိုမရှိဘူးရှာတဲ့နောက်တနင်္ဂနွေနေ့ကျတော့အသိတော့ကျွန်တော်တရားဟောတယ်လူနာတွေပြန်ခေါ်တဲ့အမျိုးသမီးပြန်လာတယ်ကျွန်တော်မေးတယ်သူငင်းတယ်ဒါပေမဲ့ဘုရားရှင်အလူရှိတော့ထင်တယ်သူ့အိမ်ကိုလူတဲ့အချိန်ဘုရားရှင်ပို့တဲ့အခါမှာကောင်းစင်လုပ်တဲ့အခါကျတော့တကယ်ပဲသူတို့ဘာအပြစ်ကိုချင်တော်တဲ့ရဖြစ်တယ်သူကငွေတချို့ကိုအမျိုးသမီးတယောက်အမျိုးတယောက်အပ်ပြီးတော့မှနော်အတူယူခိုင်းတာနောက်ပိုင်း
အတူလည်းမရဘူးအရင်လည်းမရစားမလာဘူးအဆက်တော်ဖြစ်သွားတဲ့ခါမှာအဲ့ဒါကိုသူစိတ်နိုင်တဲ့တကြောင်မလို့နော်သူ့ရဲ့ခန္ဓာကိုယ်မှာခြင်အောင်ချင်းခံရတာဖြစ်တယ်အနာရောဂါခြင်အောင်ခံရဖြစ်တယ်ဆိုတော့ကိုသိရှိနားတဲ့အခါမှာခွလွတ်ချင်းယူပရောမှာအဖြစ်ခွလွတ်တဲ့ခါတကယ်ပဲပျောက်သွားတာဖြစ်တယ်ဒါကြောင့်ကင်ဆာယောဂါတို့အစာယောဂါတို့ဆိုတာကသူတစ်ပေါက်အပြစ်ချီလုံးတွေဟာအဲ့လိုဖြစ်တာများတာနောက်ခေါင်းစဉ်တစ်ခုကြတော့ပစ္စည်းတင်ခြင်းပေါ့နော်ပစ္စည်းတင်ခြင်းမတရားတင်ခြင်းအပြင်ကျွန်တော်အပေါ်မှာယောဂခံစားနေအရာတရားဟောရဲ့ကြက်ခန်းခြင်း24ငွေ6မှာကျေးဇူးအပေါ်ကြောက်ပြောက်ကိုဖြစ်စေအောက်ကြောက်ပြောက်ကိုဖြစ်စေအဘယ်သူမျှအပေါင်မယူရထို့လို့ယူရင်သူ့အသက်ကိုအပေါင်ယူနေတဲ့တူ၏ဆိုတော့ကျေးဇူးဆိုတာကဒါသူ့ရဲ့အသက်အမွေအကြောင်းဖြစ်တယ်ဆိုမယူရဘူးပေါင်တဲ့နေ့မှာပြန်ပေးရမယ်လို့ဖော်ပြထားတာဖြစ်တယ်ဒီရနဲ့ပတ်သက်ပြီးတော့မှဒီအမျိုးသမီးတယောက်ဟာဆိုလို့ရှိရင်နော်အချင်းနဲ့လုံးဝစားလို့မရဘူးစပ်ပြကြိုက်လို့မရဘူးစပ်ပြကြိုက်လို့တော့ပရမသူတို့အင်ထောင်ပြနောက်ပိုင်းမှာသူ့သားဦးကအဖတ်မတင်ဘူးဆိုတော့အဲ့ကောင်းစလင်းလုပ်တဲ့အခါမှာသူတို့ကစီးပွားစင်ပြေတယ်သူတို့ဘာကိုပတ်စံချီတာပေါ့ပတ်စံချီတာသူမဆက်နိုင်တဲ့အခါမှာနောက်ဆုံးသူတို့နေရာပြောင်းမှုဖြစ်လာတဲ့အခါမှာပတ်စံယူတဲ့အမျိုးသမီးရဲ့အမျိုးသမီးပတ်စံမပေးနိုင်တဲ့အခါမှာသူ့ရဲ့အသက်အဝန်းကြောင့်ဖြစ်တဲ့အချုပ်စစ်ကိုတင်ပိုက်လာဖြစ်တယ်အဲ့တင်ပိုက်ပြနောက်ပိုင်းမှာဆိုခုနအဖြစ်ပြတွေကိုကြုံတွေ့ရတာဖြစ်တယ်ဒါကြောင့်အသက်မွန်းကြောင့်ဖြစ်တဲ့ကြောက်စုံကိုမယူရပြန်ပေးရတယ်နေတူဒီနေ့ကျွန်တော်အနေနဲ့အကျွေးနဲ့တင်တာမျိုးနော်အကျွေးမဆန်တဲ့အကျွေးနဲ့တင်တာမျိုးဟာယုံကြည်တို့အလုံးမလုံးတင်တဲ့အကြောင်းနဲ့တကယ်ပဲအမင်္ဂလာဖြစ်တဲ့အကြောင်းတွေ့ရတာဖြစ်တယ်နောက်တစ်ခုကစာရမဏေနေပရမအကျွေးနဲ့ချီတော်တာပေါ့နော်အကျွေးနဲ့ချီတော်လေဒါကျမ်းစာမဖတ်တော့ဘူးဓမ္မဇာဇဝင်စတုထဆောင်အခန်းကြီး၄အငယ်1ကနေခွန်မှာကြည့်တဲ့အခါမှာ prophet မယားနော် prophet မယားတွေ့ရတယ်အဲ့ prophet ကသူတည်ဆုံးတော့တဲ့အခါမှာသူမိသားစုကိုအကျွေးနဲ့ခြံထားတာဖြစ်တယ်အဲ့ prophet ကိုရောဂျွန် prophet မယားနော်အကျွေးနဲ့ခြံထားတာဖြစ်တယ်ယောက်ျားတည်ဆုံးတော့တဲ့အခါမှာပူပူနွေးနွေးပဲရှိသေးတယ်ဂျွေးရှင်နဲ့ပရောမှာအကျွေးလာတော့တဲ့အခါမှာသူ့မှာပေးစရာမရှိတဲ့ခါကျတော့ဂျွေးရှင်နဲ့ပရောမှာသူ့သားနှစ်ယောက်ကိုဂျွန်ခံစေဖို့တင်မှုဖြစ်လာတယ်ဒါနဲ့သူမတတ်နိုင်တဲ့ဆုံးအဲလိဆက်စီတော်တဲ့အခါမှာအဲလိဆက်နီပရောမှာတန့်စီမှာဘာရှိတယ်လဲတဲ့မိတဲ့အခါမှာနော်စေအိုးတလုံးမှတပါဘာမှမရှိဘူးတော့နော်ဒါပေမဲ့အဲလိဆက်ဘာကြံပေးလဲဆိုတော့ယုံကြည်ချက်အဖြစ်သက်ရှင်ပါဘေးနားမှာဥလွတ်ဒီကိုငားပါတကားပိတ်ပါပြီးတော့မှဒီစီဦးတဲ့ဒီစီလောင်းထဲပါနော်ပြောတဲ့အခါမှာရှိတယ်ပဲဦးတွေငားတယ်နော်ဆိုတော့လောင်းတကယ်ရှီထွက်လာတယ်နော်ယုံကြည်ချက်အဖြစ်သက်ရှင်လာတဲ့အခါရှီထွက်လာတယ်နောက်ဆုံးစီပြစ်သွားတဲ့အခါသူ့သားတွေကိုတားဦးလက်ရှိသေးလားလို့မေးတဲ့အခါမှာမရှိဘူးဆိုတော့အဲ့စီပြတ်သွားတယ်ဒါနဲ့အဲလိဆက်ပြန်သွားတဲ့အခါမှာတဝက်ကိုယောင်းပရောမှာအကျွေးဆက်ပါကြံတဲ့တဝက်ကိုမိသားစုစာဝန်နေလုပ်ပါလို့ဖော်ပြတာဖြစ်တယ်ဒါတော့စာရမဏေကနေယုံကြည်သူအကျွေးနဲ့ခြေလောင်ထားတာဖြစ်တယ်ဒါနဲ့တာဂီတမှာနော်ကျွန်တော်သိတဲ့ယုံကြည်သူတယောက်ကအကျွေးဘယ်လောက်ထိရှိသိန်း100ကျော်လောက်ရှိတယ်သိန်း100ကျော်လောက်ရှိတယ်ကျွန်တော်ဘာလို့ခိုင်းလဲဆိုတော့အဲ့ဒါကိုဒီမော့တပရိတ်တနေရာထဲမဟုတ်ဘဲနဲ့ဟိုနေရာမှာသိန်း100ဟိုနေရာမှာသိန်း20သိန်း50သိန်း80အဲ့ဖြစ်တဲ့အခါအဲ့စိမ်းနဲ့ရေးပြီးတော့မှအဲ့ဒါလေးကိုယေရှုနာမဖြင့်ခြိဖြတ်တယ်ပေါ့နော်ယေရှုခရစ်တော်ကျွန်တော်မဆတ်နိုင်တဲ့အပြစ်ကြွေးကိုဆက်ပေးတဲ့ဘုရားရှင်ဖြစ်တဲ့ကြောင့်မလို့ဒီအကျိုးလည်းယေရှုဆတ်နိုင်တယ်ဆိုတော့မှဒီအရာလုံးကိုယေရှုနာမဖြင့်မောင်းထုတ်ပြီးတော့မှအဲ့ဆိုင်ကိုစုပ်ဖယ်ပေးလိုက်တာဖြစ်တယ်ပြီးတော့မှ तू ကမြူးစီကျဲတယ်ကျွန်တော်တာမကပဲနဲ့သူစီစုတောင်းပေးလို့တိုင်း तू ကမြူးစီပါဝင်တာဖြစ်တယ်ဘုရားရှင်အောက်ဘယ်ဘာလို့လုပ်လဲဆိုတော့ तू ဒီအင်တလုံးရောင်းရှာရှိတယ်ပရမ तू က900ရရင်ရောင်းမယ်လို့ပြောတာပေါ့နော်ဒါပေမဲ့900ပေးတဲ့အခါမှာ तू က950ပေးလို့600ကနေ650เนาะကျွန်တော်တွေ့3လလောက်ကြာတဲ့အခါမှာဘာထူးခြားမှုရှိတယ်လို့မေးတဲ့အခါဘာမှမထူးခြားဘူးဆရာတဲ့ဒါနဲ့စကားပြောရင်းနဲ့ तू ဘာပြောခုန तू အစည်းတင်တဲ့ကြောင့်ပြောတဲ့အခါမှာမဟုတ်ဘူးကျွန်တော်တောင်းတာက900ခုဘုရားရှင်650ပေးလို့ရှိရင်ဒီလောဘမကြီးနေတော့650ထုတ်လိုက်တော့ပြောတဲ့အခါတကယ်ပဲ650နဲ့ရောင်းထွက်ပြီးတော့မှအကျွေးချေတော်မူကနေပြီးတော့မှလွတ်ချင်းချမ်းသာဖြစ်တယ်။ဒါကြောင့်ဒီမုတ်ဆိုးမကိုအကျွေးချေတော်မူကနေလွတ်ချင်းချမ်းသာဖြစ်တဲ့ဘုရားရှင်ဒီကျွန်တော်ယုံကြည်သူများရဲ့ငွေကြီးချေတော်ငွေကြီးအကျွေးနေပြီးတော့မှလက်မြောက်စီနိုင်တဲ့ဘုရားရှင်လည်းဖြစ်တယ်ဆိုတော့ကိုခွန်အားပေးခြင်းသာဖြစ်တယ်။နောက်နံပါတ်5အနေနဲ့ဒါဆိုလို့ရှိရင်ဒီစာရမဏေလုပ်တဲ့အရာလုံးကိုဘယ်လိုတွန်းနိုင်မလဲ။ဆိုတော့တစ်ချက်အနေနဲ့အသွေးတော်တကူညက်ချက်အနေနဲ့နှုတ်ကပတ်တော်နံပါတ်3ကားတိုင်းနံပါတ်4
ခရစ်တော်နဲ့မိမိဖြစ်တည်မှုဆိုတဲ့အခါမှာ identity in Christ ပေါ့နော်ခရစ်တော်နဲ့ကျွန်တော်ဘာယာထိုးရတယ်လဲခရစ်တော်ဘာတန်ပေးထားတယ်လဲဆိုတဲ့အရာကိုသဘောပေါက်ဖို့ဖြစ်တယ်ဆိုတော့ကျွန်တော်အသွေးတော်အဖြစ်စာနာမလို့နိုင်တဲ့အရာဖြစ်တယ်ပြီးတော့မှယောအခန်းကြီး7ငယ်30အမှုပြီးပြီမာသဲအခန်းကြီး28ငယ်18မှာစင်ပိုင်ကိုအနာရှိတဲ့ငါတင်တော့ငါခံရပြီနော်ပြီးတော့မှတမန်တော်တို့အခန်းကြီးငယ်8မှာတကူခံပြီးလို့ရှိရင်ငါတက်တည်ဖြစ်မှာဖြစ်တယ်ဆိုတော့ဒီပင်တကုတ်တင်ကြီးမှာသူတကူရတဲ့အခါမှာသူတို့နမိတ်ခဏမြတ်စွာပင်ရတာဖြစ်တယ်နောက်ဆုံးကျမ်းပိုက်တစ်ခုအနေနဲ့ကနိကောခန်းကြီးငါအငယ်20မှာနိကောခန်းကြီးငါအငယ်20မှာဘာတွေ့ရလဲဆိုတော့ထို့ကြောင့်ငါတို့ဒီခရစ်တော်တန်တမန်ဖြစ်ကြ၏နော်ကျွန်တော်တာမတ်ဒီဖြစ်တယ်ဆိုတော့တာမတ်နေနဲ့ကြည့်မယ်ဆိုလို့ရှိရင်သူ့နိုင်ငံကိုဘာလို့ခဏမေးစရာမလိုပဲနဲ့နိုင်ငံကူစားလှုပ်ရှားရှိတာကိုသူလှုပ်တယ်ဆုံးဖြတ်ရှာရှိဆုံးဖြတ်တာဖြစ်တယ်သူလှုပ်သမျှဒီသူ့နိုင်ငံအတိပြုတည်နေတူဒီနေ့ကျွန်တော်ကောင်းကင်နိုင်ငံလုံးဆိုင်ရာကျွန်တော်တာမတ်ဒီဖြစ်တယ်ကျွန်တော်အစီခံတဲ့နေရာတော့ဒီကဘာမီကြီးဖြစ်တယ်ဒါတခင်ကတော့ဒီပရောမှာချီလောင်ပိုင်ခွန်းဒီဖီလောပိုင်ခွန်းဒီနော်မောင်ထုတ်ပိုင်ခွန်းဒီအင်္ဂလိပ်ဟောပိုင်ခွန်းဒီကျွန်တော်ပေးထားရဖြစ်တဲ့အခါမှာတန်တမန်များအနေနဲ့ကိုယ်တန်တမန်ယာရုခရစ်တော်ဖြစ်တည်ရှိသိရှိနားလည်မယ်ဆိုလို့ရှိရင်ဒီအရာလုံးကျွန်တော်အောင်မြင်ရမှာဖြစ်တယ်နေကုန်းချုပ်အနေနဲ့ကျွန်တော်ဘာပြောချင်လဲဆိုတော့ကြတော့ခရစ်တော်ဟာအဲ့လိုဗိတ်သိချင်းခံရတာဆိုလို့ရှိရင်နံပါတ်1တာဝန်ရှိတယ်နံပါတ်2ဗိတ်သိချင်းရှိတဲ့ကြောင့်မလုပ်ပိုင်ခွင့်ရှိတဲ့ရာဖြစ်တယ်ခရစ်တော်လုပ်ခဲ့တဲ့ဒီစိတ်မတန်ရတော်တော်သူများအတွက်ဝမ်းမြောက်စရာတော်၎င်းချင်းအောင်ချင်းခံလို့ချင်းချမ်းသာပေးဖို့ငင်းဆက်ချင်းခံလို့ကျမ်းမာချင်းပေးဖို့မျက်စိကလည်းမျက်စိဖွင့်ဖို့ခရစ်တော်တာဝန်ကိုဒီနေ့တခင်ခရစ်တော်လေးကျွန်တော်ကိုတန်ရှင်းလို့ဗိတ်သိပေးတဲ့အခါမှာဒီနေ့ကျွန်တော်ဒီဗိတ်ချင်းခံရတဲ့အခါကျွန်တော်မှာတာဝန်ရှိတယ်အခုအနာရှိတယ်ဆိုတာသိရှိနားလည်ရဖြစ်တယ်အထူးသဖြင့်အင်္ဂလိပ်ဟောပြောဖို့နဲ့အင်္ဂလိပ်ဟောပြောတဲ့အခါမှာဟောပြုံတက်မဟုတ်ဘဲနဲ့နာမည်လက်ခဏပြုတ်နိုင်တော့အခွင့်အရေးဖျားရှင်ပြင်ဆင်ပေးတာဖြစ်တယ်ဒါကြောင့်ရှင်မသက်ခန်းကြီး30အငယ်1မှာကြည့်တဲ့အခါမှာတခင်ခရစ်တော်နေဘလို့မှသူ့ရဲ့တပည့်တော်တွေကိုဘာပြောလဲဆိုတော့တကြိတ်နဲ့ဘာတော့တပည့်တော်တို့ကိုခေါ်တော်မူပြီးလေငင်းညူတော်နတ်တို့ကိုနင်ထုတ်ခြင်းက၎င်းအနာရောဂါမျိုးတို့ကိုငင်းစီခြင်းက၎င်းအခွင့်ပေးတော်မူ၏ဒါကြောင့်ဗိတ်သိက်ချင်းမှာတာဝန်ရှိတယ်လောက်ပိုင်ခွင့်အခွင့်အရေးပေးထားတာဖြစ်တယ်အဲ့ဒါကိုကျွန်တော်သဘောပေါက်မယ်ဆိုလို့ရှိရင်ကျွန်တော်သာသနာတော်ဟောထင်ရှားမှာဖြစ်တယ်ပြီးတော့မာကုခန်းကြီး16အငယ်15ကနေ18ကြည့်တဲ့အခါမှာ15မှာဝိနတတော်ပေါင်းတော်အင်္ဂလိပ်တရားဟောဖို့အမိန့်မှာထားတာဖြစ်တယ်ပြီးတော့မှနတ်ဆုဒီမောင်းထုတ်ဖို့အနာရောဂါငြိမ်းစေဖို့လူနာတွေကိုပြီးပြောဖို့အခြားသောဘာသာစကားပြောဖို့စသဖြင့်နမိတ်ခဏပေးတာဖြစ်ဒါဆိုအင်္ဂလိပ်မှာဆိုလို့ရှိရင်နမိတ်ခဏနဲ့တွဲပြီးတော့မှလုံးမသားမြုံချူတဲ့မိမှာဖြစ်တယ်နောက်ကျမ်းပိုက်တစ်ခုအနေနဲ့ကကိုရိန္သုဩရစာပထမဆုံးအခန်းကြီးနဲ့အငယ်ကမှာတင်တို့ယုံကြည်ခြင်းနဲ့လူပညာအဖြစ်မတည်ဘုရားသခင်တကူတော်အဖြစ်တည်စီခြင်းကငါစကားငါအတည်တနာဒီလူပညာနဲ့ရှင်သောဖျားယောင်းသောစကားနဲ့တကွာရှိတယ်မဟုတ်ဝိညာဉ်တော်နမိတ်လက္ခဏာတကူတော်နဲ့တကွာရှိဒါကြောင့်အင်္ဂလိပ်တရားဟာဆိုလို့ရှိရင်ဘုရားရှင်ရဲ့နမိတ်လက္ခဏာနဲ့ပေါင်းမတာလေဘုံတော်ထင်ရှားစေမှာဖြစ်တယ်နောက်ဒီအရာတို့ဘလုံးက counseling ဆိုအရေးကြီးတာဖြစ်တယ်နော် counseling လို့ဘလုံးကဒီကျွန်တော်တို့တွေ့တဲ့သူအနေနဲ့ကကျွန်တော်ယုံကြည်စိတ်ချမှရမှာဖြစ်တယ်သူတို့အတွင်းအားလုံးကိုဖွင့်ပြမှတာလင်ကျွန်တော်ယုံကြည်ထိုက်တဲ့သူဖြစ်မှတာလင်တို့ပြောမှဖြစ်တယ်အဲ့ပြောချင်းပေါ်မှာဘုရားရှင်ဖွင့်ပြမှဖြစ်တယ်ပြောတော့ကျွန်တော်ကောင်းစင်လုပ်တဲ့အခါမှာဘာတစ်ခုတတိထားရမလဲဆိုတော့အဲ့အကြောင်းအရာတွေကိုတစ္ဆာရှိစွာနဲ့ထင်ချုပ်ဖို့ဖြစ်တယ်ဟောနာမည်ဒီမပြောဘူးနေရာဒီမပြောဘူးအရေးကြီးတာဖြစ်တယ်နော်ကောင်းစင်ဆိုအရေးကြီးတယ်ဖြစ်တယ်ဒါကြောင့်တခင်ခရစ်တော်ကြော်လာတာဆိုလို့ရှိရင်ခန္ဓာစိတ်ဝိညာဉ်ကင်တယ်မှုကြော်လာခြင်းဖြစ်တဲ့အရာမှာဒီနေ့ကျွန်တော်ကျမ်းစာတစ်ချက်ကြည့်တဲ့အခါမှာ3ယော1ငွေနဲ့မှာအချင်းချစ်သူတင်းစိတ်နှလုံးတွေကောင်းစားတဲ့ကဲ့သို့တင်းအရာရဲ့နဲ့ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြောင်းငါဆုတောင်း၏ဆိုတော့ခန္ဓာစိတ်နှလုံးကောင်းစားတယ်လို့ပဲအရာရဲ့နဲ့ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြောင်းပြီဒါကြောင့်လူဖြစ်တဲ့အခါမှာမသိခင်မှာကျမ်းမာအရေးကြီးတာဖြစ်တယ်စောင်းနေတဲ့ဖုန်လို့အရေးကြီးတာဖြစ်တယ်ဒါကြောင့်တခင်ခရစ်တော်ဟာကျွန်တော်ဝိညာဉ်ကိုယ်တာမဟုတ်ပဲတဲ့ကျွန်တော်တို့ခန္ဓာစိတ်လည်းကဲ့တယ်လို့ဖျားရှင်ဖြစ်တယ်ဆိုတော့ကိုအများလောက်ခွာပေးခြင်းမှာဖြစ်ပါတယ်လို့ဒါကြောင့်ဒီနေ့ဒီနှုတ်ကပတ်တော်ကိုကြားလို့ရောက်တဲ့ပါတကြောလူလက်ချုပ်ကျွန်တော်ဖော်ပြခြင်းတာဖြစ်တယ်ပရမအနေနဲ့ဒီနားထောင်တဲ့သူတွေမှာချီးစစ်လက်စစ်တွေနားတဲ့လူဖျားရှင်ကပြီးပြောက်မှာဖြစ်တယ်နောက်ဒုတိယအနေနဲ့လက်ဒီခြေထောက်ဒီညောင်းကိုက်ခဲတဲ့လူပေါ့နော်လက်ခြေထောက်ကိုက်ခဲလို့ဘုရားရှင်ကပြီးပြောက်မှာဖြစ်တယ်တတိယအနေနဲ့ခါတုံပရောမှာထရက်
ထိုက်ရခဲ့တယ်လို့လည်းဘုရားရှင်ကပြပြောမှာဖြစ်တယ်နော်နောက်ဆုံးကျွန်တော်ဒီအရာဆုတောင်းချအပြင်ဒီအစီအစဉ်ကိုရုပ်သိမ်းမှာဖြစ်ပါတယ်လို့ခဏဆုတောင်းကြရအောင်မိသားတော်ရှင်ဖာမြတ်စွာဘုရားသခင်ခရစ်တော်ဒီခန္ဓာစိတ်ဝင်ကြတဲ့ဘုလို့ကြောက်တော်ဘုရားရှင်ဖြစ်တဲ့နေ့တူဒီနေ့ကြော်ရွာတတပြကြော်လာတဲ့အခါမှာနာမတော်ချီးမွမ်းပါတယ်ဖာဖျားဒီနေ့ဣတိယလူမဲ့တတမှာဖာရောဘင်ကလူကခွင့်မပြုတ်ပြီးမဲ့လေပရမလူကြီးမြတ်ဒုတိယနေ့ကလေးမြတ်တတိယနေ့ပိုင်ဆိုင်မှုအများကိုလုခွင့်ပြင်ဆင်ပေးတယ်လို့ပဲဒီတခင်ခရစ်တော်ဒီကျွန်တော်ဝိညာဉ်ကိုယ်တော်ကေတင်နာမို့နဲ့ခန္ဓာကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ဖာဖျားရှိဖုံလုံးတော့ကောင်းချီးမှာဖြစ်စီမှုကိုတော့ကြော်လာတဲ့ကြောင့်တို့ကတော်ပြင်ဟောပြပေးတာဖြစ်တဲ့အရာဖြစ်တယ်သူနည်းသူဆိုဒီဖြစ်ပျက်တဲ့အရာအလုံးဒီနေ့ယုံကြည်တတိပြုမိကြပြီးရှောင်ရှားတဲ့အခါမှာစာရမနဲ့ချင်းအောင်ချင်းစာရမငင်းဆက်ချက်လို့ခွန်စားစီပါမြေကြောင်းလဲဆုတောင်းစကနေကောင်းချီးတောင်းခံတယ်ဖာဖျားဒီလိုက်ကိုနားထောင်လို့သူများထဲမှာခြေစစ်လက်စစ်နာလို့သူများယေရှုနဲ့ကြမ်းမှချင်းလို့တဲ့။အော်ခြေတောင်မြလက်မြညောင်းကြိုက်လို့သူများပေါ်ယေရှုနဲ့ကြမ်းမှချင်းလို့တဲ့။ခါတောင်းလို့သူထရခဲ့လို့သူများပေါ်ယေရှုကြမ်းမှချင်းလို့တဲ့။ကိုရရှင်ဖဖျားရှင်သူတို့ပေါ်မှာကိုရရှင်လက်တော်ဆန့်တန်းပြတော့မှကိုရောကြမ်းမှချင်းပြီးတော့ဖျားရှင်ဖြစ်တဲ့ကြောင့်တက်တီထူပါမဲ့ကြောင့်လဲစတောင်းစတဲ့ကောင်းချီတောင်းခံတယ်။ဖဖျားရှင်တခင်ခရစ်တော်ချီအောင်ချင်းရဲ့ကာလမတိုင်မီတောင်သူဒီနှုတ်ကပတ်တော်ဒီအရောက်တဲ့ပြည့်စုံစီလက်လက်တွေကျလုံးချအပြင်တကယ်ပဲအကျိုးခံစားစီပါမဲ့ကြောင့်ဒီတော့ပေါင်းချီမစတောင်းစကနေကောင်းချီတောင်းခံတဲ့အခါမှာကတဲ့ပိုင်ရှင်တခင်ရှုနာမကိုမြည်ပြုလက်အလုံးချိုတည်ရှိမဲ့စကနေကောင်းချီတောင်းခံပါတဲ့အဖမြတ်စွာဘုရားသခင်အာမင်